ဒီနေ့သာသနာတော်နေ့2566ခုနှစ်ကောဇာတက္ကနေ1384ခုနှစ်တဘူရဲလပြည့်ကျော်17ရက်နေ့ခရစ်နှစ်2023ခုနှစ်ဖေဖော်ဝါရီလနှစ်လပိုင်းဒီနေ့15ရက်ဗုဒ္ဓဦးနေ့ညရန်ကုန်တိုင်းဒေသကြီးလက်ကုမြို့နယ်မြန်လန်း9.6ဘတ်လုံးမှာရှိတဲ့ရဏောင်းအမြင့်ကျောင်းတိုက်တွင်မှာဒီနေ့ညဓမ္မဒါနတရားအလူမတ္တဒါနမြေနိဗ္ဗာန်အလူဖြစ်တရားစကားသည်လည်းငယ်ခေါ်ကြတတ်ကြရအောင်ဒီနေ့ညဦးဇင်းတို့ဗာမြန်ပြောပြခြင်းလည်းအစဉ်ဓမ္မပရပါဠိတော်စိတ်တဝတ်မှလာတဲ့အညတရဥက္ကံတိကဘိက္ခုဝတ္ထုဆိုတာရှိတယ်အဲ့ဒီဝတ္ထုကိုတန်သာဆင်ပြီးတော့ဒါလီတစ်ခုပဲဆုံးရှုံးစေခြင်းနဲ့ဒီလိုတရားကောင်းစီပြီးပြီးတော့တရားဟောကြားနိုင်ကြအောင်ဒါလေးတစ်ခုပဲဆောင်းလျှောက်စီခြင်းလေဘာတရားလဲလဲဒါလေးတစ်ခုပဲဆောင်းလျှောက်စီခြင်းပါလေအဲ့ဒီတရားမဟောကြမနာကြတည်ပြီးတရားပိုင်ရှင်ဖြစ်တဲ့မြတ်စွာဘုရားရှင်ရဲ့အတူနန္ဒောတဏ္ဍာကဘာရှိကိုကြရအောင်ဆိုဗုဒ္ဓကုံတော်ဘုရားကုံတော်မင်္ဂမြို့ဘုဇောမြတ်တို့ရှိကိုပါ၏ဗျာဓမ္မကုံတော်မင်္ဂမြို့ဘုဇောမြတ်တို့ရှိကိုပါ၏ဗျာသံဃာကုံတော်မင်္ဂမြို့ဘုဇောမြတ်တို့ရှိကိုပါ၏ဗျာမိဘကုံတော်မင်္ဂမြို့ဘုဇောမြတ်တို့ရှိကိုပါ၏ဗျာဆရာကုံတော်မင်္ဂမြို့ဘုဇောမြတ်တို့ရှိကိုပါ၏ဗျာသာဓုတရားနာတိကြပါရဲ့မြတ်တရားဓမ္မပေါင်းတော်ကောင်းတို့သာဓုနှလုံးပြောကြောင်းတော်ကောင်းအပေါင်းတို့တုံမင်းတရားချစ်ခင်စိတ်ကောင်းဝိညာဉ်ပါれဆိုရဲတင်တော်စဉ်ပြိဋ္ဌအပေါင်းတို့သည်ပင်ဇနန္တကုဏံဘုရားကုံတရားကုံသံဃာကုံနှင့်မိကုံဖကုံဆရာသခင်ကျေးဇူးရှင်တို့ဤကျေးဇူးတော်အစုံကုံတော်အနန္တတွင်ကုန်ဩဒေတာနိစေနေတိုင်းညစညတိုင်းအိတော်လေတာလူတိုင်းတာလည်းယူသေးစွာရှိခိုးလိုက်ကြကုန်ရာတတိအာလုံးမိမိနဲ့တင်တော်တဲ့မြတ်တာတဲ့ချမ်းသာတဲ့အစဉ်ပြေရေရီယာဘုန်းနဲ့တိုင်းပြီးတော့တရားနာကြရအောင်တရားကောင်းစီပါလိမ့်မယ်ဒါလေးတစ်ခုပဲဆောင်းလျှောက်စီခြင်းတည်းဓမ္မပဒပါဠိတော်စိတ္တဝေခရဏဘတ်36ပါသူတုတ်တတံသူနိဗ္ဗုဏယတ္ထကာမနိပါတိနံစိတ္တရခေထမိဒာဝီစိတ္တဂုတ်တံဒုက္ခဝဟံတုတ္တုတတံသူနိဗ္ဗုဏံယတ္ထကာမနိပါတိနံစိတံရခေထမိဒာဝိစိတံဂုတ်တံဒုက္ခဝဟံဘေကဝေပရိသတ်ဓေဝါချက်သားတို့ချက်သမီးတို့သာရောတရားနာနေကြပါရဲ့မြတ်တဂါမပေါင်းပရောကောင်းတို့တုတ္တုတတံအလုံးမြင်နိုင်ခဲ့ထသောအလုံးမြင်နိုင်ခဲ့တဲ့သူနိဗ္ဗုဏံအလုံးသိမ့်ဝေစွာသောအလုံးသိမ့်ဝေတဲ့ယတ္ထကာမနိပါတိနံအမှန်မရှိအလိုရှိရာကာမဂုဏ်အာယုန်လေးနဲ့ရောင်းနေလေရှိသောအမှန်မရှိတဲ့ကာမဂုဏ်အာယုန်လေးမှဤပဲရောက်ရောက်နေလေရှိတယ်စိတ်တံစိတ်ကိုမေတ္တာဝီပညာရှိရက္ခိထဆောင်းလျှောက်ရာဤစိတ်တံဂုတ်တံဒုက္ခဝဟံဂုတ်တံလုံးကြုံစွာဆောင်းလျှောက်ထားသောစိတ်တံစိတ်ဤဒုက္ခဝံချမ်းသာကိုဆောင်၏ဝါ
Logi chanda, logurda chanda, me chanda, po chanda, niva chanda go songda babi. Dilo hore, no? Didiangara li yano da bao yaso vya yiyo biro hore. Didana priyo da ni, eritya didana ya songmai. To bhikkhu, priyashi yiyo biro hore yandi, toda badi palan, toda badi bodo babu ni yao te. Didiangara li na biro, eritya na de yano, toda ban chile, do di gansu. Diana li yano ban chile de le. Inyibi bhu toda bani toda panada yom hindu ne chado miyazo ato bhukuriya le toda bani jade Tidana mahasanata tatika hoti titiya tidana lukdi dwe miyayi joshi de diyaru chate lukdika sura na Talipa miro kriya o titiya gara liya dujenti lo yemi nene Na thao de du phu tali upate du phu joshi da vesu viro Tali di niya hobjara no เดี๋ยวก่อนเดี๋ยวเราตอนนี้ทุกเวสสองสิบเจ็ดเนี่ยตัวเจ้าทุกเดือนสองเท่าไหร่บาทนี่ขนาดนั้นตัวเดือนเจ้ามาสิเนาะตัวเดือนเดือนตัวนี้กูเนี่ยยันดากามาดีบาดีเนี่ยสิเนี่ยรักที่ทำมีดาวิสิเนี่ยกูเดือนตุกขาวันตัวเดือนเนี่ยโน้มยันในเกลี่ยทุกเอสิกาเย็นในเกลี่ยเนาะตัวจิโร่พาลูนเนี่ยแต่เช้าสิเท่าบาทเช่นเดิมดีอยู่เนาะเขาเจนเดินละ คือสิ่งนี้ละนะในมาละมันในมาละมันดีดาวเนาะที่ชอบยิ่งมาเราฟังดูเนี่ยด้วยมาเลยมาเก่าเนี่ยสิ่งเนาะพอเปลี่ยนจิตเราสู้สู้อีกดูเนี่ยด้วยมาเก่าเนี่ยเราอยู่เลยสิ่งเด็ดเนาะตุ๊ดดูเด็ดเนาะอารมณ์ยังไงกันเลยดูเรื่องสิ่งเนาะตุ๊ดนี่ปุ่นเนาะอารมณ์ตีมวยเลยสิ่งอารมณ์ตีมวยละยัตถากามานิปันตินะมันไม่ใช่อารมณ์เสียกามกงอายุเลยเนี่ยใจอยากดีดีสิ่งเนาะ ตัวเองสิเดียกามกงอายุนี่มาเจอที่เราอยากได้รูปายุเนี่ยสิมิโยซองรูปายุรูปายุสิอยากได้อันนั้นมิโยซองขันดายุขันดานั่นเนี่ยเป็นที่เราอยากได้ยาดายมิโยซองรัดดายุยาดาริสิอยากได้ที่มิโยซองพุทธบายุที่ที่สิอยากได้สิกูเดจมาอยู่ดาริสิดูเดียเทอยากได้มันไม่ใช่เด อันลูกศิษย์เด็กกำลังอายุนี่มาอย่างดีดีศิษย์เด็กดูเรียนเสร็จอันนี้ศิษย์เด็กศิษย์กูมีดาวีดีญาติกรองมีรักขีตาสังเสียอย่างดีศิษย์กูสังเสียเด็กกูเองศิษย์กูไม่มาไม่มาอย่างยิ่งยิ่งยิ่งเอาไม่ได้ไม่ได้ไม่เอาสังเสียเด็กส่วนใหญ่เด็กศิษย์เด็กกูเด็กทุกข์เอาเด็กกูเด็กลูกจงรอที่เด็กสังเสียท่าก็ศิษย์เด็กศิษย์ทุกข์เอา โลกิจฉันนาโลกุระฉันนาโกสังเนรฉันนาเรไม่พูดนิเวศฉันนาแต่ยังยากเลยนึกถึงสุรินทร์นะแต่ดีดียังกระดานีกูที่เป็นพิมพ์จาระกูดีดียังกระดานีเขาพิมพ์ตรงนี้ตัวสั่นแล้วทุบปัดดีเลยคือโน้พิมพ์ยามเองนะตัวเราพิมพ์ยาเราช่วยเจ้าวิญญาณเราพิมพ์เจ้าวิญญาณดูเปล่าเด็กเจ้าวิญญาณดูเปล่าเลยยังฮันนี่เปล่าเนื้อสัตว์ยังเช่นเดียกันแล้ววาระต้องมาพูดอะไร นับุธรรมนัตถันติยังสุรศีมะก้องพิจารณาเก้าอย่างยุ่งเล็ดเดียวจูนับุธรรมนัตถันติยังเมตตาเลี้ยงอย่างมุ่งเฉพาะกิลุนดีชาชาลีดีเลยดีใจบ่เทียรีเดียมะนับุดีเดียสุรศีนับุอมโยบยามเมนับุบิดาเดียเลยทัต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 วิโดพิวานับุธรรมนัตถันติยังนัชชะนา ในบ้านชั้นนั้นลูกชั้นนั้นดิชั้นนั้นเรียนอยู่เนี่ยยินดีไปอ่ะเมื่อเลี้ยงอยู่ยังหามุ่งเฉพาะคนเดียวชาเมื่อเนี่ยเสร็จสังเกตการเมื่อวันสิงห์เมื่อดีลูกเมื่อสิทธาเลยมโนกรรมเมื่อปกรณ์เมื่อกองยานยนต์เล็กปกรณ์เราดำเนียเลยกองเราอยู่เบียเลยอดีตหัวจุดยาอดีตเนี่ยหัวเบียเลยนับวุฒิธรรมหัววิทยาเนี่ยจะทำแบบนี้เราทัดทัดทัดแบบนี้หัวเบียเลย นั่นจริงอ่ะทุกชั้นนั้นชั้นนั้นนี่เป็นชั้นนั้นแต่เอาเลยยินดีไปอะไรไม่ได้เลยอยู่ยังหามุ่งเฉพาะตัวเดียวชาอย่างนี้จริงไหมครับเจ้าเกิดอะไรที่มาดีๆก็ได้ลิขิตผงนี้ดูตัวเราถ้าเกิดพระมหาสัมมาสัมพุทธเจ้าเสด็จกู้มาเป็นอย่างนี้ได้เลยสิตัวเด็กเด็กที่มีมารดามาเด็กนั้นตั้งแต่ตอนที่ยังเวรันตัวเองยังได้โอกาสที่ก้า
ဥက္ကဋိတဘိက္ခုအာရဘဥက္ကဋိတဘိက္ခုအာရဘကတိတိသူတုဒတနိမံဓမ္မတေတနသူတုဒတသာရှိတေတရားကာတာတေတနာတောကုတတ္တမြေသောပြခြင်းကရောမြတ်ကြီးတိစေတောဤဇရဝံကြောင့်တော်၌ဝိဟရတောတရင်တုံနေတိုင်းတော်မူစဉ်အညတရံအမတ်မကြီးသောဥက္ကန္တိတဘိက္ခုသာသနာတော်မှဆန့်ကျင်သောယံတော်တော်ကိုအာရဘအကြောင်းပြု၍ကတိတိဟောတော်မူ၏ဒီတရားကာရကိုသာသနာတော်ရဲ့ဆန့်ကျင်ဘက်သာသနာတော်မှညီငွေတဲ့ယဟန်တော်ကိုအကြောင်းပြုပြီးတော့ဟောတာနော်ဟောပြဘုံကတော့တတ္တိမြတ်စွာဘုရားသည်လောကီယလောကီပြည်၌ဝိရဏတိတရင်သုံးနေထိုင်တော်မူလတ်တော်ဤကိုတိဋ္ဌိပုတ္တောတထေသာတယောက်တိအတ္တနောမိမိကုလဘကတိရံအိမ်တို့ကတ်သောမထေကိုဥပဒေနမိတော်ချင့်ကပ်၏ဘုရားလက်ထက်ကတထေသာတယောက်ရှိတယ်မြတ်စွာဘုရားရှင်လောကီစေတော်ကြောင့်တရင်သုံးဒီလိုတရင်သုံးနေတော်တထေသာတယောက်ကသူ့ရဲ့အိမ်ကိုကြွတဲ့သူ့ရဲ့ဇီယံပတိတပါးကိုသူကတရားရှိခိုးဥချပြီးတော့လျှောက်တယ်တဲ့။ဗန္ဒီရှင်ဘုရားအဟံဘုရားတပည့်တော်ဒီဒုက္ခဆင်းရဲဒုက္ခမှာမုစိတုကံမောလွတ်ခြင်းကလွတ်ရှိတယ်ဗျာ။ဒီလိုဆင်းရဲဒုက္ခလွတ်ချင်လိုက်တာဗျာ။သူများတွေဆင်းရဲနေတာကြည့်ရတာဆင်းရဲလိုက်တာဗျာ။စိတ်ဆင်းရဲလိုက်တာ။သူများတွေဆင်းရဲတာမကြည့်ရဘူးတပည့်တော်ကိုယ်တိုင်တော့ဆင်းရဲကြည့်ဘူး။အဲ့ဒီဆင်းရဲဒုက္ခကမုစိတုကာမောလွတ်လွတ်လည်းလူဆန္ဒရှိတယ်ဗျာ။ဒါကြောင့်မေတ္တာတော်အားဤကံတစ်ခုသောဒုက္ခိတောဝဆင်းရဲမှမုစနာကာရဏံလွတ်ရသောအကြောင်းကိုကတိထဟောတော်မူပါဗျာ။ရှင်ဗျာဝဆင်းရဲလွတ်စေတဲ့တရားတစ်ခုတော့တပည့်တော်ဟောပြပါတဲ့။ဒီလိုလျှောက်တော့ဘုမထင်ရဘလို့မင်းရှိလဲစဉ်တခါကြီးတဲ့စာရေးတန်ဆန်းကိုလူစိုင်းတန်ဆန်းစိုင်းတန်ပြည်သူချင်းတို့တော့တာလာကဘတ်ဘတ်ဆာဆွန်စိုင်းတန်ဆွန်သူတဲ့နောက်ဘာလို့အောင်မလဲဗျာဒီလိုဆက်ပြီးတော့ဒဂါကြီးပက္ခတိုင်ပက္ခတိုင်နာသံပက္ခလမ်းစုပက္ခစသည်မှာအဲ့လိုပြည်သူချင်းဆိုတဲ့ပက္ခိကဘတ်ကိုလည်းလူတဲ့စိုင်းတန်ဆွန်နေသူနာသံပက္ခလမ်းစုပက္ခတချို့ရှိရနေကျူလာပြင်းနေလာခွေနေစသည်အဲ့လိုနေရာတွေမှာလူပေါ့။နောက်ဒီလိုဝဆင်းရဲလွတ်စီတဲ့အရာဘာတွေတော့အောင်မလဲဘုရားဆက်ပြီးတော့။ကျောင်းဆောင်သူတဲ့ဝါဆိုတဲ့ကျောင်းတန်ဃာရီဝါဆိုဖို့ယောဂီတွေတရားကျင့်ဖို့စသည်ဖြင့်ကျောင်းဆောင်သူပါ။ကျောင်းလူတာဟာအလူအလုံးလူတန်းရာရောက်တယ်တဲ့။ကျောင်းလူတာဟာလူတန်းအလုံးလူတန်းရာရောက်တယ်။ကျောင်းလူတာပါဖြစ်တယ်အလူအလုံးလူတန်းရောက်မနေ့ပြန်ဆိုလို့ရှိရင်လည်းဟိုတနေ့ရဆိုလို့ရှိရင်တို့ဒီမှာကာစီကိုလူတဲ့မိသားစုကြီးကျောင်းပနေရိုက်တယ်ကျောင်းပနေရိုက်ပြီးတော့ကျောင်းဆောက်တယ်နေ့ပြန်ဆိုလို့ရှိရင်မုံရွာဆရာမိုးတို့မိသားစုကြီးကျောင်းဆောင်ဆောက်တူပြီးတော့ပနေရိုက်ပနေရိုက်ပြီးတော့ကျောင်းဆောင်ဆောက်လုပ်မယ်ပေါ့လေအဲ့ဒါဒီကျောင်းလူတို့ကတော့ကျောင်းပဲဆောက်တူတာဒီတော့ဒီကျောင်းပေါ်မှာယောဂီတွေတရင်သုံးတယ်တန်ဃာတော်တွေတရင်သုံးတယ်ဆရာကြီးဆရာလေးတွေတရင်သုံးတယ်ဆိုလို့ရှိရင်ဒီကျောင်းပေါ်မှာသူတို့ထိုင်နေဆိုတဲ့နေရာလူပိသားဖြစ်တော့နော်ဒီကျောင်းပေါ်မှာရေတောက်တယ်ရေတစုံတစ်ယောက်ကရေကတ်တယ်ရေတောက်လိုက်တယ်ဆိုရင်ရေကျိုးဆယ်ပါမတောင်းမနဲ့သူကလူလူရလူတော့အကျောင်းကိုလူတာပြီးတော့ရေသူပါရဒီကျောင်းပေါ်မှာဆုံးကတ်တယ်ဆိုရင်လည်းသူကဆုံးလူရနော်ဒီကျောင်းပေါ်မှာသင်္ကန်းကတ်တယ်ဆိုရင်လည်းသင်္ကန်းလူရဒီကြောင်ပေါ်မှာဘုရားစာရွတ်တယ်စောင်းကလေးတွေတူတယ်ဝိလင်းထွက်တယ်ရှုတယ်တရားလေးရှုမှတ်တယ်အဲ့လိုလုပ်တယ်ဆိုလို့ရှိရင်သူ့မှာတရားလူသဗ္ဗတန္တဓမ္မတန္တဇိနာတိလူတကားလူတွေမှာတရားလူဟာမျက်စင်းပဲပစ္စည်းဝတ္ထုတွေထဲမှာဆိုလို့ရှိရင်ကျောင်းလူဟာမျက်စင်းအသိဉာဏ်အလူထဲမှာတော့တရားလူဟာမျက်စုံလို့ဒီလိုပြန်ရှင်းနေတယ်လူတော့ကကျောင်းတစ်ခုလူတာကျောင်းတစ်ခုလေးဒီကြောင်ပေါ်မှာဆုံးလွင်ဆုံးအကျိုးရတယ်တင်ငန်းလွင်တင်ငန်းအကျိုးရတယ်အကြောင်းလွင်အကြောင်းအကျိုးရတယ်တရားလွင်တရားအကျိုးရတယ်တရားအထွတ်တရားအထွတ်တခုတွေလူတဲ့လူဟာအကြောင်းတခုတွေပဲအကြောင်းအလိုတည်လူအလိုအလုံးလူတန်းရာရောက်ပြီဆိုတဲ့အတိုင်းအမှအလိုအလုံးကလူပိသားဖြစ်သွားလူတည်ပေမဲ့ကုလိုမတည်ဘူးနှစ်တရားတဲ့တော့လူအလုံး
ရှိသမျှပစ္စည်းတွေလည်းအကုန်ထားခဲ့ရမှာပဲ။စတိမယတို့တပိသားတို့စသည်ကိုပိုင်ဆိုင်တဲ့အရာတွေအကုန်လုံးထားခဲ့ရမှာ။ဒါပေမဲ့ဒုသာတိတာဒီကြောင့်ဆောက်ပြုတဲ့သူစသည်ကုသိုလ်မတည်ဘူးတဲ့။ကုသိုလ်တောက်လျှောက်ရမယ်။ဒါကြောင့်ဒီတထေးကိုယဟန်တော်ကသူချင့်ကပ်တဲ့ယဟန်တော်ကအကြောင်းဆောက်ဘူးလို့ဒီလိုပြောတယ်။အာရှင်မြတ်သာဆိုလို့ရှိရင်တပည့်တော်ဘာသူအောင်လဲဖေဟာဆက်ပြီးတော့သင်္ကန်းအစားရှိတဲ့ပစ္စည်းတွေလူပါဒါနဲ့ပြည့်စုံပြီလားဖေဟာတပည့်တော်ဘာသူအောင်လဲဆိုတော့ဒါဆိုရင်တက္ကရာရဲ့မိမိရဲ့ပစ္စည်းဥစ္စာအနှစ်ကို၃စု၃ပုံဘုံနဲ့တပုံရောင်းဝယ်စားတဲ့အလုပ်တွေလုပ်တယ်တပုံသားမယောင်းကိုကျူးမင်းပြုစုဆောင်ရှောင်းတယ်နောက်တစ်ခုတော့မြတ်စွာဘုရားရှင်သံဃာတော်မှာပြီးသူလိုအပ်တဲ့ညမှာလိုအပ်သလိုပေးလို့တည်လို့ဆိုပစ္စည်းဥစ္စာသုံးပုံဘုံတစ်ပုံအရင်ဒီလုံရောင်းဝယ်ဒီလုံတပုံကြတော့ပြီးတော့မိမိတို့မိသားစုတွေစားတော့သုံးဆောင်တပုံကြတော့ဘာလို့ရမလဲဆိုလို့ရှိရင်သာသနာတော်မှာပေးတူတဲ့အဲ့လိုပြောတယ်အဲ့တော့အဲ့ဒီတထေသာအရှင်ဘုရားကောင်းလာပါပြီဘုရားလို့ဝန်ခံနေတဲ့ဝန်ခံပြီးတော့အစဉ်တိုင်းမထီအမိန့်ရှိတဲ့အတိုင်းစည်ရန်ဆုံးနေလူတွေပက်ခဆုံးနေလူတွေအကြောင်းကိုစောင့်သူတွေသင်္ကန်းကြီးလူတွေပစ္စည်းဥစ္စာကိုလည်းသုံးပုံပုံနေတဘုံအယောင်းဝင်အရင်ကြီးလုပ်တယ်စီဝိုင်းလို့တဘုံအိမ်မှာ30တဲ့တဘုံအတူတန်ပြီးကန်စံကျဲအညာနဲ့တူအာမရတယ်အာမရတယ်တော့အဲ့ဒီဇယယဟန်ကိုတွားလျှောက်တာရှင်ဘုရားဒီထက်အလွန်တပါးသောအဘယ်သူသောအမှုကိုပြုအောင်မလဲဘုရားဒီထက်ချမ်းသာတဲ့တရားရှိသေးသလားဘုရားတဲ့တပည့်တော်ဒီထက်ချမ်းသာတဲ့အရာရှိတယ်တပည့်တော်ညွန်မောင်းဘုရားဒီလိုလျှောက်တော့အဲ့ဒီယဟန်တော်ကဘလို့အမင်းရှိတယ်ဆိုတကယ်ကြီးတဲ့ဒါဆိုလို့ရှိရင်သရဏဂုံသုံးပါးစောင့်ကြည့်ဗုဒ္ဓံသရဏံကိသံမိဓမ္မံသရဏံကိသံမိသံဃံသရဏံကိသံမိသရဏဂုံသုံးပါးစောင့်ကြည့်အရှင်ဘုရားဒီထက်ချမ်းသာတဲ့တရားဘလို့တရားကျင့်အောင်မလုပ်ဘုရားဆိုတော့ငါးပါးသီလကျင့်တော့ပါဏိပါဒဝိရမဏိပုညအတ္တပတ္တဖို့ပေါ့အာရိတတဏဝိရမဏိပုညပစ္စည်းမခိုးပေါ့ကာမေတုဘုဒ္ဓဝရသူရမေရိယသတိငါးပါးတိလာကျင့်သုံးတဲ့ဒီလိုပဲရှင်ရတိထက်လွန်မြတ်တဲ့ချမ်းသာတဲ့တရားရှိသီလဗျာလို့ဒီလိုဆက်လျှောက်တကားတော့တာဆိုရင်ဆယ်ပါးတိလာဆောက်တည်တဲ့သူကဆယ်ပါးတိလာမှာဆောက်တည်အဲ့လိုဆောက်တည်တဲ့အတွက်အစဉ်အတိုင်းစောစောကဇေဒံဆုံးနေပက္ခဆုံးနေကျောင်းနေဆောက်တူတဲ့သင်္ကန်းနေလူတွေပစ္စည်းဥစ္စာတွေလည်းတပုံပုံပြီးတော့အရင်ဒီလုပ်တဲ့တပုံမိမိအိမ်မှာသုံးဆွဲတဲ့တပုံသာသနာတော်ပြီးတယ်ပြီးတော့ဒီတဲ့ချမ်းသာသေးတဲ့တရားပါရှိသေးတယ်လို့ဆက်ပြီးတော့တရဏဂုံသုံးပါးဆောက်တည်ခိုင်းတယ်ငါးပါးတိလာကျင့်သုံးခိုင်းတယ်ဒါတဲ့ချမ်းသာသေးတဲ့ဝစီရဲ့လွတ်စေတဲ့ဘယ်တရားရှိသေးတယ်လို့ဆက်ပြီးတော့ဆယ်ပါးတိလာကျင့်ပါလို့အဲ့လိုပြောတယ်အဲ့လိုပြောရင်းနဲ့ဒီလိုကုသိုလ်ကောင်းမှုတွေကိုအစဉ်အတိုင်းအစဉ်အတိုင်းပြုလုပ်လို့တဲ့အစဉ်အတိုင်းအားဖြင့်ကောင်းမှုကံကိုပြုတဲ့အတွက်ကြောင့်အနုပုပ္ပသတိသာလို့သူ့ရဲ့နာမည်ပြင်တယ်အစဉ်တိုင်းအစဉ်တိုင်းကုသိုလ်တွေလုပ်လို့အဲ့ဒါနဲ့ရဟန်းတော်သွားလျှောက်တဲ့အရှင်မြတ်ဒီအချက်လုံးမြတ်တဲ့ချမ်းသာတဲ့ပြုဝေတရားရှိသေးသလားဗျာသွားပြီးတော့ရဟန်းတော်တကားတော်တဲ့ကုန်ပြီတဲ့ရဟန်းသာပြုလိုက်တော့ယဟန်ပြုပြီးသူတော်ကောင်းတရားချင်းမြို့သမီးဆိုရင်တော့သာသနာ့ဝင်တရားရှင်ဝင်ပြီးတော့သူတော်ကောင်းတရားချင်းအမျိုးသားဆိုရင်တော့ယဟန်ဝင်ပြီးတော့သူတော်ကောင်းတရားချင်းသူကဘလို့တွေးတယ်လဲဆင်ဒီတတိသာတွေးတာအမှန်တကယ်တော့တဲ့တတိသာသူ့ရဲ့ခန္ဓာကိုငါအဖြစ်ဖြစ်မြင်တာတဲ့တော်တော်များများခန္ဓာကိုငါအဖြစ်မြင်ရငါခန္ဓာပဲယောက်ျားပဲမိန်းမပဲဒီလိုဆွဲနေတယ်ငါအဖြစ်မြင်ရတယ်။ तू ကတော့အဲ့လိုမဟုတ်ခန္ဓာကိုငါအဖြစ်မမြင်ဘူးတဲ့။ဒဇိန်အဖြစ်မြင်တယ်။ကိုယ်ခန္ဓာကိုငါအဖြစ်မမြင်ဘူး။ဒဇိန်အဖြစ်မြင်တာ။ကိုယ်ခန္ဓာကိုငါအဖြစ်မမြင်ဘဲနဲ့ဘာဖြစ်မြင်တာလဲ။ဒဇိန်ဖြစ်မြင်တာ။ तू ကကိုယ်ခန္ဓာကိုငါပဲသူတော်ပဲယောက်ျားပဲမိန်းမပဲဥပဒုပဲတော့သူပဲဆိုပြီးတော့ तू ကဒီလိုမြင်တာနော်။ तू ကခန္ဓာကိုငါအဖြစ်မမြင်ဘဲနဲ့ဒဇိန်အဖြစ်မြင်တယ်။ဒဇိန်ဖြစ်မြင်ပြီးတော့ဒီခန္ဓာကိုဒဇိန်ဖြစ်မြင်ဖြစ်လျက်ခန္ဓာကိုယ်ရဲ့ဝိယဝိဇ္ဇာကိုမကြီးမညူပဲခန္ဓာမစဲအမြဲလောက်ကင်ဆောင်ရွက်ပြီးနေရတယ်တဲ့။ဘာကြောင့်ဒီလိုလုပ်နေရတာလဲဆိုတဲ့အဖြစ်ကိုသူကသိချင်တယ်။ခန္ဓာဝိယဝိဇ္ဇာတော်တော်လောရတယ်တော့။အော်ညောင်းလာပြီ။ညောင်းပြောင်းလောရတယ်။မတည့်ရနေပြီထိုင်ပြရတယ်။ထိုင်တာမြန်းရင်နှမ်းလျှောက်ပြရတယ်။တို့ကြအိပ်ပြရတယ်။တို့ကြစားပြရတယ်။တို့ကြကြီးကြီးငယ်ငယ်ဆုံးပြရတယ်။ဟိုတနေ့လုံးအလုပ်လုပ်တာအဲ့ခန္ဓာဒုက္ခ
သူကခလုတ်ကစင်းလေးတိုက်လို့ခြေတော်လေးနားလို့အဲခြေတော်ကနားခြေဘွားနားခြေမျက်စိကနားခြေသလုံးကနားဒူးဝနားပေါင်းဝနားတင်မနားခါနားရှင်းဘက်ကနားလေပင်ရနားပါးစပ်ကနားနှာခေါင်းကနားမျက်လုံးကနားခေါင်းကနားအိုးတကူလုံးအနာရီတကူပြီးတကူနားနေတာတော့ဒုက္ခနာပေါ့ဒီခန္ဓာကိုယ်ကြီးဘာဖြစ်လို့ဒီလောက်တော့ဒီလိုဖြစ်ရတာလဲသူကသိကျင်တယ်ဒီကနဒုက္ခပဲမိုးလျံနေမိုးချုံမိုးလင်းနေဆိုမျက်နှာတက်ပြရတယ်ထမင်းဆိုင်ထမင်းကြည့်ပြရတယ်ရေငဲ့ရေတိုက်ပြရတယ်ညောင်းရင်ညောင်းပြအောင်လုပ်ပြရတယ်ညာပြားလာတဲ့ခန္ဓာကိုယ်ရဲ့ဝိညာဉ်ဝိဇ္ဇာများတင်းများပါပဲခန္ဓာကိုယ်ဝိညာဉ်ဝိဇ္ဇာများကိုဘာလို့ဒီလိုဆောင်ရွက်ပြရနေရပြင်းနေရတာလဲဒီလိုတွေးတယ်လေဘဝဟာဒီလိုခန္ဓာဝိညာဉ်ဝိဇ္ဇာလုံးပြင်းနေရတဲ့အချိန်ကြီးကုန်းနေတာပဲလို့သူကဒီလိုဆက်တွေးရဲ့လို့ဒီလိုဆိုတယ်နော်ကားကဦးစလုံးလည်းအလိုလိုတော့တနည်းတနည်းစာကူအိဖူပြီးတော့ညောင်းလိုက်ဟိုခန္ဓာကိစ္စသူ့ကိစ္စကြီးပဲလုပ်ပြရတယ်အိုင်ရင်အောင်လုပ်ပြရတယ်အင်းရင်လွင်အောင်လုပ်ပြရတယ်ဒါခန္ဓာကိုယ်လုံးရှင်မွှေချိုးပြရတယ်စားတော့ပြရတယ်သူ့ကိစ္စကြီးပဲတနည်းလုံးသူ့အတွက်ကြီးပဲအလုပ်လုပ်နေရတာနော်ဒါကြောင့်ဘာရာဟဝေပိစက်ခန္ဓာဒီခန္ဓာ၅ပါးကြီးလင်းလာတော့ဝန်တော့ဝန်ကိုဖြစ်တယ်လို့ဘုရားရှင်ဟောတဲ့အတိုင်းသူဘောပေါက်တယ်တဲ့ခန္ဓာဝန်ခန္ဓာတို့ကတည်ပြီးတော့နေတာလေခန္ဓာဝန်ခန္ဓာတို့ကမလေးလန်းနေလားမဖြစ်ပါဘူးခင်ဗျာလူကြီးတွေတော့ပြည့်ရယ်ငယ်တဲ့သူဘယ်ပြည့်အောင်မလဲထချင်ထလိုက်လို့ရတယ်အိတ်ချင်အိတ်ပြလိုက်လို့ရတယ်စားချင်စားပြလိုက်လို့ရတယ်ခန္ဓာတို့ကလေးမပြည့်တာအောင်ငယ်သေးတာအောင်30လောက်ဆိုလို့ရှိရင်လည်းတည်လာပြီနော်50 50လောက်ဆိုရင်ညာညာလေးတည်လာပြီ60ဆိုတော်တော်တိလိုက်90ဆိုတော်တော်ကြီးကိုတိလိုက်80ဆိုရင်အတိတွေတော်ပြီးတော့ကြွအသက်တော်မရှိတော့90ဆိုရင်ပြောမလို့တရားဆိုတာရာကျော်ကတော့စပါးတော်မရှိတော့သူမပြောနဲ့တော်တော်ရှာဘာရာဟွေပစ္စက်ကခန္ဓာ၅ပါးကြီးလေးလာတဲ့ဝန်တော့ဝန်ကိုပဲလို့သဘောပေါက်တယ်တကယ်ဒီခန္ဓာ၅ပါးကိုငါဟုတ်မှတ်ထင်ထားတဲ့အတွက်အတ္တတမပြိမာဏတိပေါ့မိမိနဲ့တူတဲ့ချစ်ခင်တဲ့ပုဂ္ဂိုလ်မရှိခန္ဓာ၅လို့မတွေ့ဖင်းနဲ့ဒီခန္ဓာရဲ့ဒုက္ခတော့အောင်ယုံမယ်ဘာနဲ့ယုံလဲတရားဓမ္မနဲ့ယုံမယ်ဆိုတရားဓမ္မနဲ့ယုံမယ်ဆိုလို့ရှိရင်လေလူဘဝလူကိစ္စတွေဆောင်ရွက်ရတဲ့အခါမှာဇီဝရင်တော့လူဝေကျမ်းမိုင်းအိမ်အောင်ရှိတဲ့ဆိုရင်အိမ်အောင်ရဲ့စသည်ရဖြစ်ဒါတွေတော့တော့မလွယ်ဘူးတရားအထောက်ရတဲ့အခါမှာသန္တာဝန္တန်ရှင်ယံဖြစ်နေဆိုလို့ရှိရင်တရားအထောက်ကိုတော်တော်အခွင့်အရေးရတယ်ဆိုပြီးတော့ယဟန်ဝတ်မယ်သူရဲ့ဆရာဖြစ်တဲ့မထေရလည်းဇီးရန်ဆင်းနေလူခိုင်းတဲ့ပက္ခဆွန်နေအကြောင်းနေလူခိုင်းတဲ့သင်္ကန်းနေလူပိုင်နေဝုဆုံးနေလူခိုင်းနော်နောက်ပြည်စည်းဥစ္စာကိုလည်းသုံးပုံပုံတစ်ပုံအယောင်းဝယ်လို့တစ်ပုံအိမ်မှာသတိမယသမိသားနဲ့သာဝတိအတွက်သုံးဆဲတစ်ပုံကိုသာသနာအတွက်ပြီးဒီလိုနဲ့ဒီလောက်ပြီးပြီးတရဏဂေါသုံးပါးနဲ့စောင့်တည်ပြီးပြီး၅ပါးသီလနဲ့စောင့်တည်ပြီးပြီး၁၀ပါးသီလနဲ့တည်ပြီးဒီတခါတော့ဓာတ်တဲ့ချမ်းသာတဲ့ဤလံပြပါဗျာ။ဦးစေဥခေမဆရာကိုလင်းမိုးနဲ့တော့ကတ်ဆက်။ဟမ်သူစေးတဲ့ဆုံးနေတဲ့သူလူတယ်ဆုံးနေကြုံနေကြုံတယ်လို့ကတ်တယ်။ကျောင်းဆိုလို့ရှိရင်လည်းဟိုမှာလူတွေဟိုမှာလူလူတယ်သင်္ကန်းနေလည်းလူတယ်။ဒီပစ္စည်းဥစ္စာကိုတပုံတပုံအယောင်းဝယ်နေလို့တယ်ဇီဝရေးလို့ပြီးတော့ရက်တည်တယ်။ကျန်တဲ့တပုံကြတော့သတိမရသမီးသားအတွက်ပြပြီးတော့သဝတိအတွက်သုံးဆွဲတယ်ဉာဏ်တည်းကြတော့သာသနာအတွက်ပြီးပြီတို့လောက်ပြီးတော့ရင်တည်ယဟန်တော်မတည်ယဒီတတိကိုညွှန်တဲ့အတိုင်းတို့တို့တိုက်ဆိုင်တယ်နော်နောက်တစ်ခုကဒါတဲ့ချမ်းသာတဲ့ဒီဘာလုံးအောင်မလဲပြီးတော့တရဏဂုံသုံးပါးစောက်တည်ဦးစင်းတို့လည်းတရဏဂုံသုံးပါးကြည်တာပဲဘုဒ္ဓံနဲ့ကိစ္စမိတ္တမံတန်ခံအဒါတဲ့ချမ်းသာစီတဲ့ဒီပြောပါအောင်ဘုရားဆိုတော့၅ပါးတိလကျင့်တော်မူလို့အဒါတဲ့ချမ်းသာစီတဲ့ဉာဏ်ဤပြောပါအောင်ဘုရားဆိုတော့၁၀ပါးတိလကျင့်တော်မူလို့သူဟာအကုန်လုံးလုပ်ပြီးတရဏဂုံသုံးပါးလည်းစတည်ပြီးပြီ၅ပါးသီလရောဆယ်ပါးသီလလည်းကျင့်သုံးပြီးပြီစောစောပစ္စည်းဥစ္စာတွေလည်းဘလုံးပုံဘလုံးပုံဘလုံးလုံးကျောင်းနေဆောင်ဒါတွေလည်းအကုန်လုပ်ပြီးပြီဆိုတော့ဒီတဲ့ချမ်းသာစီတဲ့နိလန်ကောင်ပြီးပါအောင်ဗျာလို့တောင်းတော့ကဲကရုံးတုံးပြီးတော့သင်္ကန်းဝေးပြီးတရားအထုတော့ဒါပဲရှိတော့ဒါပဲရှိတော့တက္ကမကြီးစီတော့ဘုံကကနာမစင်နဲ့ပေါ့ဒါရဲ့ချမ်းသာစီတဲ့ဒီပြောပါဆိုတော့ယဟန်ဝင့်မယ်ခန္ဓာဒုက္ခထမ်းတာတဲ့ပြင်းမှန်းတာလေဘာရာဟွေပိစက်ခန္ဓာခန္ဓာဒုက္ခတဲ့လေးတာပဲ
ဒီလေတော့ဒုက္ခတရားတွေပြီးတော့ဒုက္ခရှိအမိုက်ထဲကနေရှုထအောင်လုပ်ခန္ဓာတကယ်တော့အမိုက်ပဲနော်သတိထားကြည့်နော်ဒုက္ခနာကိုကြီးရစားသမျှအစားအစာတွေနဲ့မစင်ကြည့်ခြင်းငယ်တွေဖြစ်တယ်ဝိသမျှအဝိတ္တယနဲ့တို့ကြပြီးချမ်းပြီးတော့ခန္ဓာကိုယ်နဲ့ထိတယ်နဲ့ပြန်ပြီးရှောအပ်ဖို့ရတယ်ပါဇက်ဆိုရင်လည်းသွားတိုက်ပြရတယ်တန်ရှင်းလုပ်ပြရတယ်မျက်နှာဆိုလို့ရှိရင်လည်းမျက်နှာတွေသိပြရတယ်ဘိုးတကုံလုံးတန်ရှင်းသူ့လုပ်ပြရတယ်သူ့ဒုက္ခထမ်းနေရတာနော်သူ့ကိုအရင်ကြည့်ပြီးတော့ဒီအမိုက်ပုံဖြစ်တဲ့ဒီခန္ဓာကိုယ်ရင်းရည်အမိုက်ထင်းကနေရှုထအောင်တရားအထုတ်တာအဲ့ဒါရှုထွက်တာနော်အမိုက်ထင်းကနေရှုထအောင်လုပ်အမိုက်ထင်းကနေရှုထအောင်လုပ်တဲ့နည်းကလည်းအကောင်းဆုံးနည်းကတော့ယဟန်ဝိတ္တပဲကောင်းတယ်ဆိုပြီးတော့ယဟန်ဝိတ္တပေါ့အနုပုပ္ပတတိတာကယဟန်ဝိတ္တလိုက်တယ်ယဟန်ဝိတ္တသူ့ရဲ့ဆရာအဘိဓမ္မာဆရာဖြစ်နေတယ်သူ့ရဲ့ဆရာဘာဆရာလဲအဘိဓမ္မာဆရာအဘိဓမ္မာဆရာလည်းအဘိဓမ္မာကြီးပြောပြလိုက်တာဟုတ်အများကြီးပဲနော်စိတ်တည်းရဲ့အကြောင်းရတဲ့ပြည့်စုံတဲ့မင်းအတွင်မှာဆရာကလေးနဲ့ချီးပြီးတော့ဖြစ်တဲ့အကြောင်းစသည်စသည်ဖြင့်ဟုတ်အဘိဓမ္မာတရားတွေရုပ်အကြောင်းနာမ်အကြောင်းစိတ်စိတ်တိတ်ရုပ်နိဗ္ဗာန်စသည်ဖြင့်ပေါ်လေတင်းညုတ်ကိုပိုင်းရှိတာဟုတ်တင်းညုတ်ရဲ့အတိုင်းပြောမယ်ဆိုရင်စိတ်ပိုင်းစိတ်တိတ်ပိုင်းပကိန်းပိုင်းယုံပိုင်းသမုစီပိုင်းဝိတိဝိတိမုတ်စသည်ဖြင့်ဒီလိုရည်ရှိတာဟုတ်ပစ္စည်းပိုင်းကမ္မထာပိုင်းဆိုပြီးတော့ဒီလိုရှိတော့အဘိဓမ္မာတွေပြောပြအများကြီးပဲ။နောက်ဝိနည်းတင်တဲ့ဆရာကလည်းဝိနည်းအကြောင်းတွေပြောပြအများကြီးပဲ။ဝိနည်းတော့တိက္ခာပုအဖြစ်229သေသောတိက္ခာပုရှိတယ်ဒါအကျဉ်းအကျဉ်းအဖြစ်ကတိ900ကျော်ရှိတယ်။အကျဉ်းအဖြစ်ဘယ်လောက်ရှိလဲ။ကတိ900ကျော်အကျဉ်းအဖြစ်229သေသောတိက္ခာပုကိုရင်ဆိုလို့ရှိရင်တိက္ခာ95ပုစသည်ဖြင့်ပြောလို့ဆိုတဲ့ခဏကဝ14ပါဒေဇဝတန်ဇဝဦးတိုင်းတိုင်းတရီလိုက်တာจิต3ဟောလိုက်တာจิต3ဟောကိုပြောနေမှာဒါလည်းမချောင်းဘူးခရီး900ကျော်ကြီးမချောင်းဘူးအချင်းအပြင်းမြန်29တော်တော်သိခါဘုဟိုအဘိဓမ္မာဆရာလည်းအဘိဓမ္မာကြီးပြောပြတာအများကြီးဝိနည်းဆရာလည်းဝိနည်းကြီးပြောပြတာအများအဲ့တော့အဲ့ယဟန်ဟောပြီစိတ်ညစ်ပြီနောက်ပါကသူ့ကိုပြည့်နေသေးတာအကောင်းသာဘုန်းကြီးကမှသွားပြီဒီအဘိဓမ္မာကြီးကလည်းလိုက်တဲ့ခြေသုံးမှုမပြောနဲ့သူတင်ပေးတာမှတ်ဖို့လည်းမလွယ်ဘူးကျက်ဖို့လည်းမလွယ်ဘူးတဲ့ဝိနည်းဆိုလို့ရှိရင်လည်း129သောတိက္ခာပုံခရီ900ကျော်သောတိက္ခာပုံအကျဉ်းအဖြစ်အကျဉ်း129သက်ပေါ့ဒါလေးလိုက်တဲ့ခြေသုံးမှုမပြောနဲ့မှားတာလည်းမလွယ်ဘူးကျက်ရတယ်ကမပြောဘူးမလွယ်ဘူးသူပြောပြတာကလည်းမှားတာလည်းမချောင်ဘူးဆိုပြီးတော့တော်တော်စိတ်ညစ်သွားတယ်နော်ငါလူဘဝနေတာမှဟုတ်သေးတယ်တင်ငန်းဝင်းတဲ့သာသနာတော်မှာနေကမှဒါတွေမမှတ်နိုင်ဘူးမလိုက်နိုင်မကျင့်သုံးနိုင်ဘူးမာတော့အဖြစ်ဆိုးပြီးလမ်းရွေးတာမှားပြီးဆိုပြီးတော့စိတ်ညစ်တယ်ဝိနည်းတွေမမှတ်နိုင်လို့ပြီးတော့မှလည်းမမှတ်နိုင်လို့စိတ်ညစ်သွားတယ်စိတ်ညစ်တော့ဇာတ်လမ်းမှာလည်းအီမှုဒီကအလွန်ဝလေးတော့အမှုဖြစ်ချင်တကားတဲ့ငါဒီစိတ်ညစ်မှလွတ်လွတ်သောကြောင့်ယဟန်ပြုတယ်တဲ့မြတ်စွာဘုရားရှင်သာသနာတော်၌ငါအားလက်ကိုဆန့်ရရပြတော်လင်မချင်မမြင်ခဲ့ကြည်တကားအိမ်၌ဒီလျက်သာရင်စည်ခြင်းမှလွတ်ခြင်းကတက်ကောင်းတယ်ငါသည်လူဖြစ်ခြင်းကအပ်တယ်လူဖက်တာပဲကောင်းတယ်ပြန်ဖြစ်တာဒီအဘိဓမ္မာလေးမှားရတာလည်းမလွယ်ဘူးလိုက်နေခြင်းတော့မပြောနဲ့ဝိနည်းတွေမှားရတာလည်းမလွယ်ဘူးလိုက်နေခြင်းတော့မပြောနဲ့ကြည့်ရတာလည်းမချောင်းအများကြီးကိုအဲ့ဒါသူကဒုဋ္ဌိတကာရကမ္မထံမတည်စင်နိုင်တော့ဘူးတဲ့မပွားများနိုင်တော့ဘူးဒုဋ္ဌိတကာရဆိုတာ32ကုဋ္ဌလကမ္မထံပြော32ကုဋ္ဌတာဘယ်နှခုရှိလဲ32စပင်ငွေကြီးချစ်တဲ့လက်တဲ့သွားရေတူရေပါအမအကျော်အညွတ်နှလုံးအတဲ့အမိအဖြစ်အစုံအမဥသိအစာတဲ့အစာဟောင်းအနှုတ်တဲ့ရေတလိပ်ပြီးသွေးချွေးအစီကဲစီကြီးအစီကဲမျက်ရည်စီကြီးတွေနဲ့အစီကျင်ငယ်ခန္ဓာကိုယ်တစ်ခုလုံးမှာပုံလိုက်ရင်ဒါပဲရှိစပင်ဒီသမင်းမြဲတယ်ဆိုရင်ဘယ်ရှိမလဲဘယ်သမင်းမှမမြဲဘူးလို့ဒီသမင်းကအချိန်တန်တော့ဒီဘလောက်ပဲအလုပ်တွေရှုပ်အလုပ်တွေရှုပ်မအားလို့လေသမင်းရဲ့တပတ်လုံးတော့နေစမ်းမှာငါမအားလို့မကောင်းတဲ့အနှံ့တွေမထွက်ပါနဲ့ကောင်းတဲ့အနှံ့ပဲထွက်ပါလို့ကိုတောင်းလျှောက်ပြုစုစောင့်ရှောက်နေတဲ့ဖိလိမ့်ပေးတဲ့ဒီသမင်းကကိုစကားကိုကိုအမိန်ကိုနာခံရဲ့လားမနာခံဘူးလားသမင်းတော့ကိုအမိန်မနာဘူးဟဲ့သမင်းဟာမဖြူစမ်းပါနဲ့ဆိုတဲ့သူကဖြူတာပဲဟိုဇာတိတော်ဘုံညာဝရီတော်ပြီပြန်စံတော့ဟိုတလုံးတော့သမီးနေဖြူးလို့ဘာဖြစ်လို့နဲ့နေပါလေပြီးတော့အာသူ့မှာစီကောင်းပါကောင်းရှိတယ်သူသမီးဖြူးတဲ့အကြောင်းတနေကံလုံးသိ
အဲ့ဒါစပင်းတော့ဘုရားကနာမတော်ဟာပြောင်းခြင်းနဲ့သူကပြောင်းတာတို့ဆိုစပင်းနေပြောင်းတာတချို့ဆိုဖြူပြီးတချို့ငယ်ငယ်လေးတည်းဖြူကြတယ်ဘယ်သူကဖြူခြင်းမလဲဘယ်သူမှမဖြူခြင်းဘယ်သူကပြောင်းခြင်းမလဲဆိုရင်ဘယ်သူမှမပြောင်းဘူးနော်ဒီပြောင်းတာဖြူတာလည်းလည်းကြာသေးရဲ့လားဒီခဏခဏတစ်ပတ်တစ်ခါဟိုကိုယ်လည်းလူဘဝ6နှစ်သားလောက်ထိပဲနေဘူးတော့ဟိုစပင်းရှည်ထားတဲ့သူတွေကိုထင်တယ်တစ်ပတ်တစ်ခါ၄-၅ရက်တစ်ခါတရားနေတန်ရှင်းတော့မထင်နဲ့နော်ကောင်းလျှော်တာတို့ပါတော့လေမြို့သူမိတွေဆိုစပင်းရှည်တော့ပို့ပြီးတော့တော့မထင်အဲ့ဒါစပင်းနေမြန်တခါတခါဟိုးငငယ်တော့ကလေတချို့နေရာတွေဧည့်သည်သွားလို့ပြီးစိတ်ဟိုလူတွေအုံထားတဲ့ခေါင်းကိုအုံးတယ်ပြီးတော့အန်ကျင်ဘလို့ကြီးလည်းမသိစပင်းအနံ့ကိုရတာဘလို့ကြီးလည်းမသိအဲ့ဒါကိုယ့်ရဲ့ပကုံးနေလေးဦးနဲ့တင်နေရှိတယ်အဲ့ပကုံးနေလေးကိုခင်းပြီးတော့အဲ့ခေါင်းပေါ်မှာထပ်ခင်းပြီးအဲ့ကောင်းပေါ်မှာထပ်ခင်းပြီးတော့အဲ့ဒါလေးနဲ့ခေါင်းအေးရတယ်။အဲ့ဒါမှအနံ့ရှိသေးလို့ရှိရင်အဲ့ခေါင်းကိုဖယ်ပြီးတော့ကိုယ့်ဘာကိုယ်သင်္ကန်းမှာခုပြီးတော့အိမ်လိုက်ရတယ်။နော်။တကူအနံ့သိမ့်မခံနိုင်တာပြောပါလေ။စပင်းအနံ့ဘလို့ရမလို့ဒါကိုယ်ခံမှုနဲ့အနံ့ပြော။ခေါင်းတွေမှာတစ်ခါကရတဲ့အနံ့ကြီး။ပြောလို့လား။စပင်းဘလို့ဘယ်စပင်းစပင်းမဖြစ်ဘူးမကောင်းတဲ့ဉာဏ်နဲ့ပဲထွက်တာ။တန်ရှင်းလုတ်ပြနိုင်မှာမလုတ်ပြနိုင်မကောင်းတဲ့ဉာဏ်နဲ့ထွက်တယ်။စပင်းဝင်းကြီးဒီတိုင်းခြေတက်လက်တက်ခြေတက်လေးတက်တက်လေးတွေဒီလက်ကလေးမှရှိတော့ဟိုခြေတက်လေးတွေဆိုးอ่ะလက်တက်လေးတွေဆိုးอ่ะမြို့မြို့တာပြီးတော့လောက်ပြင်းတယ်နော်ဒီလက်တက်လေးတွေခြေတက်လေးတွေဘတော်မဆက်ကျွတ်သွားတယ်ဘတော်မဆက်ညှက်လိုက်တယ်ညှက်လိုက်တဲ့အခါမှာကိုယ်ခန္ဓာကိုယ်မှာရှိတော့ညှက်နှိုးလိုက်တာနော်ကိုယ်ခန္ဓာကိုယ်ကနေကျွတ်လည်သွားတော့ဆိုရပါဆိုဒီပလင်ပေါ်မှာဒီလက်သေးကြီးခြေသေးကြီးကကျနေတာဘာကြီးလဲဟောဘလို့ကြီးလည်းဖြစ်သွားတယ်နော်ခန္ဓာကိုယ်နဲ့တည်နေတော့မယ်နော်ပြီးတော့ပြီးတော့အိုးဒါကြီးရဲ့ရွှေဆရာကြီးဆက်ဆုပ်ဆရာကြီးဘယ်လိုဖြစ်တယ်ဆိုပြီးတော့ဒီလိုဖြစ်သွားကြတာနော်တချို့နေစဉ်အယူဆဘယ်လောက်တည်ရှိတယ်လဲဆိုတဲ့ချင်းခြေတဲ့လက်တဲ့တို့အိမ်အောင်ထားလို့ရှိရင်ဆင်းရဲတာရှိတယ်မရှိတော့ပုံပြင်းလေးတစ်ခုရှိတယ်ဘလို့ရှိလဲဆိုရင်ဦးဇင်းကိုတကမကြီးပြောပြတာပါဦးဇင်းရဲ့မိလေးတွေကြီးပြောပြအတူကဦးဇင်းတို့ကလေးဘဝတော့အိမ်လာတဲ့သူကြီးလက်သေးညက်တွေပါလေသူကအလွယ်တကူမထားဘူးကျောလက်သေးညက်တွေတွေကိုတွေးလို့ရှင်ခုနောက်ပိုင်းတော့လည်းလက်သေးညက်တွေပါလို့ကိုယ်ကလည်းကိုညက်ကြတာပေါ့လေဒီမင်းတို့ကလည်းညက်ရင်ယောဂတွေပါလေခုမှဆိုလို့ပေါ့ရှင်တော့ကျုံတို့ညက်ကြတဲ့တော့ရှိတာပေါ့ယောဂလည်းခုတော့အစမ်းကြတယ်မရှိသေးဘူးအဲ့ဒါလက်သေးညက်တွေပါရင်လူမြင်သားတဲ့နေရာမှာထားထိုင်းနေလာတဲ့တစုံတယောက်ကအဲ့ဒီလက်သေးတွေပါရင်ညက်သွားလို့ရှင်သူကတိတ်ပြီးတော့စိတ်ဆိုးတယ်အဲ့ဒီလက်သေးညက်ကိုမမြင်တဲ့နေရာမှာသူကထားခိုင်းတယ်ကလေးတွေကမှတ်တမဲ့ထားရင်သူကတိတ်ပြောတယ်ရှိတော့ဟာတဲ့တကူတယောက်ကအိမ်တိမ်မှလာပြီးတော့ခိုးတယ်တဲ့ခိုးရင်းနဲ့သူ့လက်သေးလေးကရှင်းနေတော့အဲ့လက်သေးလေးကိုပိတ်ပြီးတော့ဆွဲလိုက်တာဆွဲနေတဲ့အဲ့လက်သေးလေးကခိုးမလို့အိမ်အောင်မှချောင်းတယ်ချောင်းနေတဲ့အဲ့လက်သေးလေးကအဲ့အိမ်ထဲမှာဒီအိမ်အောင်မှနေရင်းနဲ့ပေါ့လေအဲ့လက်သေးလေးကပိတ်ဆွဲတာအဲ့လက်သေးလေးကပြုတ်ကျသွားပြုတ်လဲကျသွားအဲ့လက်သေးလေးကသူလိုက်ရှာတယ်လိုက်ရှာတယ်လို့လူတန်ကြားပါလေအရင်အခွင့်တွေ့ပါလေဆိုပြီးတော့အရင်လူတွေကဝိုင်းဖန်တကူမိတော့ပြီးတော့မင်းမကြည့်ပဲနဲ့ဘာလို့ခုလိုဒီမှာပဲဒီလိုလုပ်နေတာလဲဆိုတော့ तू တဲ့ तू ပစ္စည်းခိုးလို့ရှိရင်တဲ့ तू ခိုးတဲ့လောက်ပဲခင်ဗျားတို့ပုံမှာတဲ့ကျွန်တော်ဒီမှာလက်ကလေးကိုရှောက်ပြီးတော့လုပ်နေတယ်ကျွန်တော်လက်သေးလေးဒီမှာကျသွားလို့တဲ့ခင်ဗျားတို့စည်ရင်တာရှင်ပါဆိုလို့အဲ့ဒါလေးပြန်ကောက်ပြီးနေတာမင်းတကူကစိတ်ကောင်းတစ်လုံးကောင်းရှိတယ်ဟာတကူတော့ချင်းပြောက်လိုက်တယ်ဒါပုံပြတဲ့ဟိုဇတ်တော်တို့နိဗ္ဗာန်တော်တို့မှာဦးဇင်းအမှတ်တမဲ့တွေမတွေ့ပြီးအဲ့ဒါတက္ကမကြီးပြောပြတာကိုမှတ်ထားတယ်သူကအဲ့ဒါလေးပြောကြပြီလားအဲ့ဒီလက်သေးတို့ခြေသေးတို့အိမ်အောင်ကြရင်တို့အိမ်သေးရှိရင်တို့သူကအဲ့ဒါမထားခိုင်းပြင်ဖို့လေပြင်ဖို့ရင်လည်းရှေ့မကူနောက်ကိုပို့မှာသူကလည်းအယူဆတော်တော်ကြီးတယ်ပြင်အဲ့ဆိုဟိုပြောလို့လားဒီဒါမှားတာမှန်တာသာထားကြိုက်ရင်လည်းကြိုက်တဲ့သူယူကြတော့မကြိုက်ရင်လည်းမကြိုက်တဲ့သူကြတော့ဒီလိုယူစားမရှိဘူးဆိုပြီးနေကြတာဟုတ်အဲ့ဒါဆိုတော့ဒီခန္ဓာကိုယ်မှာရှိနေတော့တော့မျက်နှုတ်လိုက်တာလက်သေးလေးဆိုတာဟိုလိုလို့ကဒီလိုလို့ရတယ်နော်ဒီခန္ဓာကိုယ်မှာမရှိတော့ဘူးလေဆိုလဲဆိုတော့ဘယ်တော့မှမမြင်လို့တော့ဒီဇမင်းလေးကြည့်ပါအမဲခေါင်းမှာရှိတော့တော့မျက်နှာနှုတ်နဲ့ခေါင်းလေးဖိလိုက်အုံစီလေးလိမ့်လိုက်စသည်ဖြင့်နတ်သားလေးလိမ့်လိုက်ဒီဇမင်းလေးကကျုပ်ပြီးတော့ပဲဘုန်းကြီးဆုံးကတဲ့ရှိပကံနဲ့မြတ်ကြာဒီသဘေမြည်ကြီးပါဖြစ်တယ်ညာဖြစ်တယ်နဲ့ဟိုပြောဒီပြောပြောနော်ဒီကိုခေါင်းမရှိကိုနဲ့ဆက်လျက်တည်နေတော့မမြတ်လို့လေကိုနဲ့ဆက်လျက်မတည်တော့ဆိုရင်မမြတ်လို့တော့သဘေမွေးခြင်းချင်းတဲ့လက်သက်သွားကြည့်ကြရင်ပ
ွားဆိုတဲ့တန်ရှင်းလုပ်ပြရတယ်။တွားအည်ရူအည်ပါအည်ရူအည်ပါလေးအကျော်အညို့နှလုံးအတဲအမိအဖြစ်အဆုပ်ဥမဥသိအစာတက်အစာဟောင်းအစာတက်အစာဟောင်းကြည့်ပါအစာတက်အစာအောင်းနေဆိုလို့ရှိရင်လေအဲ့ဒီတိုင်းပဲတို့ရဲ့စားနေတဲ့ဒီအစာတက်ဒီအစာဟောင်းအစာတက်အစာဟောင်းစားမစားခင်တော့မျက်မျက်နုံနုံလေးပေါ့မြတ်တော်တို့လည်းအာတာပိုင်းလေးရဲ့ဘလူလေးစီမံထားတာရဲ့ဆိုပြီးတော့တမြတ်တလုံးလေးနော်ပြီးတော့စားလည်းပြီးတော့ပို့ပါသွားတဲ့ကြီးကြီးငယ်ဆုံးနေကြီးကြီးငယ်ဆုံးနေချိန်မှာဟာငါကတော့စားထားတဲ့မွေးကြိုင်တဲ့အရာလေးကဘယ်ဟာလေးလဲဆိုဘလူမှတေချာသွားရှာပြီးတော့တေချာဘလူမှသွားရှာပြီးတော့ပွေမဲ့ပြီးတော့ပကြည့်ဦးနော်စောစောကစားကောင်းတဲ့ဘယ်အရာလေးကဘယ်ဟာလဲဆိုဘလူမှသွားမကြည့်ဘူးခန္ဓာကိုယ်မှာရှိနေတော့မယ်မြတ်တို့လည်းပြီးတော့ဘာမှမဟုတ်နော်စားသမ ्या အကုန်လုံးမစင်ကြည်ကြီးခြင်းငယ်ဖြစ်သွားကြတာဟုတ်အဲ့ဒါဆိုတော့32ခုတာသာသမီးမွေးရင်ချစ်တဲ့တဲ့သွားရည်သူရည်ပါအသာအကျော်အညွတ်စလုံးအတဲ့အတဲ့အမိအဖြစ်အဆုံဥမဥသိမ်းအောင်းနောက်တဲ့ကျစ်တဲ့ကြည်သွေးချွေးစီကဲမျက်ရည်စီကြည်တည်းနဲ့အစီခြင်းဘာမှမြင်လို့စရာမရှိခန္ဓာကိုယ်တစ်ခုလုံးမှပေါင်းရင်ဒီ32ခုပဲရှိတယ်အဲ့ဒီယဟန်32ခုတာသာလည်းမစီဖြန်းနိုင်တော့ဘူးသိညက်သွားဟာဝိနည်းစရာလဲဝိနည်းတွေပြောပြတာအများကြီးမမှတ်နိုင်တော့ကျင့်ဖို့ပြောတယ်မှတ်ကူးမမှတ်နိုင်တော့တုတ်တန်စရာလဲတုတ်တန်တွေပြောပြတာအဲဝိနည်းနဲ့အဘိဓမ္မာကိုအဘိဓမ္မာစရာလဲအဘိဓမ္မာတွေပြောပြတာအများကြီးဆိုတော့စိတ်တည်ညက်ဘာလို့ဒီဖြစ်လဲဆိုခန္ဓာကိုယ်ကြုံလီပြီးတော့ပိန်ချုံပြီးတော့အသားရည်တွေချောက်ကြပြီးတော့ပိန်ချုံလာတယ်နေရုံပြိုင်ပြိုင်နဲ့ဖြစ်ပြီးတော့ပွေးနာတွေပွေးတို့ဝဲတို့အဲ့လိုအနာကြီးရောဂါတွေတော့ထထားစိတ်တည်ညက်ပြီးတော့အဲ့လိုဖြစ်လာအဲ့လိုဖြစ်လာတော့ကျောင်းမှာတူတူနေတဲ့သတင်းသုံးပုံဖြစ်တဲ့တာမဏေတွေကနေရှင်ဘုရားအရှင်ဘုရားပိန်လိုက်တာရှင်ဘုရားတွေ့ဝေမိမောပြီးတော့ဒီလိုနေတဲ့ဘုရားဘာများဖြစ်တယ်လဲလို့ဒီလိုမေးတယ်တဲ့ပြီးတော့ဟာဆုံးနေတဲ့ကောင်းကောင်းမစားနိုင်ဘူးခန္ဓာကိုယ်ပေါ်မှာလည်းဒီလိုအနာရောဂါတွေဖြစ်နေတယ်နှယုတ်ပြိုင်ပြိုင်နေတယ်ဖြစ်နေတယ်ပွေးနာတွေလည်းဖြစ်နေတယ်အရှင်ဘုရားဘာကြောင့်များဒီလိုဖြစ်ရတာလဲဘုရားလို့အဲ့လိုလျှောက်တော့တာမဏေတီကိုသူကတပည့်တော်သာသနာမပျော်တော့ဘူးခင်ဗျာတဲ့ဝင်လေးတွေပြောပြဟာအရှင်ဘုရားဘာကြောင့်မပျော်တာလဲဆိုတော့တပည့်တော်ရဲ့ဘိဓမ္မာဆရာအဘိဓမ္မာတွေတရစ်စေခိုင်းတယ်ဗျာတဲ့ဝင်လေးဆရာလည်းဝင်လေးတွေတရစ်စေခိုင်းတယ်အဲ့ဒါတွေမတရစ်စေနိုင်လို့မကြက်နိုင်လို့မမှတ်နိုင်လို့တပည့်တော်မပျော်တော့ဘူးတဲ့ထွက်ချင်ပြီတဲ့အဲ့ဒါကြောင့်ပိန်ချုံနေတာဆိုတဲ့အကြောင်းဝင်လေးတွေကိုဒီလိုလျှောက်တော့ကွင်လေးတွေနေပြီးတော့သူတို့အဘိဓမ္မာဆရာနဲ့ဝိနည်းဆရာကိုသွားရှောက်ရှောက်တော့အဘိဓမ္မာဆရာနဲ့ဝိနည်းဆရာနေပြီးတော့ညီဟန်တော်ဒီတိုင်းထားလို့မဖြစ်တော့ဘူးဘုရားရှင်ထံခေါ်သွားမှဆိုပြီးတော့ဘုရားရှင်ထံခေါ်သွားတယ်ဒီဟန်တော်လည်းဘုရားရှင်ခေါ်သွားတယ်ဘုရားရှင်ထံခေါ်သွားတယ်ဘုရားရှင်ထံခေါ်သွားတော့ချစ်သားယန်တို့ငါဘုရားမခေါ်တဲ့ငါဘုရားအလိုမရှိတဲ့ဒီဟန်တော်ဘာကြောင့်ခေါ်လာတာလဲဘုရားရှင်ဒီလိုပြီးပြီးတော့ရှင်ဘုရားဒီဟန်တော်ကသာသနာတော်မှာဆက်ကျင်ပဲ့ဖြစ်နေတယ်ဘုရားသာသနာတော်မှာမပြောဖြစ်နေလို့ဝိနည်းလေးလည်းမလိုက်နိုင်အဘိဓမ္မာလေးလည်းမကျက်နိုင်ဘူးဆိုပြီးတော့ဒီလိုသာသနာမှာမပြောဖြစ်နေပါလေဘုရားလို့ဒီလိုရှောက်ရှောက်တော့ဘုရားရှင်ရဲ့ချက်သားဟုတ်သလားမှန်သလားဆိုဟုတ်ပါတယ်ဘုရားဝိနည်းရလည်းအများကြီးသူမမှတ်နိုင်လို့ထွက်ချင်တယ်ပေါ့မပြောတော့ဘူးပေါ့အဘိဓမ္မာလေးအများကြီးဆိုတော့သူမမှတ်နိုင်လို့ထွက်ချင်တယ်ပေါ့အဲ့ဒါနဲ့မြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကသူ့ကိုပရိယေနဲ့တရားတရားဒေသနာဟောမှဖြစ်မယ်ဆိုပြီးတော့ခြေသားတဲ့တင်တစ်ခုတည်းသောတရားကိုစောင့်ရှောက်မယ်ဆိုရင်အကယ်၍စောင့်ရှောက်နိုင်သလားဝိနည်းတရားလည်းအများကြီးမလို့သူမကျက်နိုင်ဘူးအဘိဓမ္မာတရားလည်းအများကြီးမလို့သူကျက်နိုင်ရလားမကျက်နိုင်ဘူးမှတ်လည်းမမှတ်နိုင်ဘူးခြေသားမင်းတရားတစ်ခုတည်းသောမင်းစောင့်ရှောက်နိုင်သလားတဲ့တစ်ခုတည်းဆိုရင်မင်းစောင့်ရှောက်နိုင်သလားကျက်နိုင်သလားထိမ့်နိုင်သလားတဲ့အရှင်ကတကူတဲ့တော့ရတာပေါ့တဲ့တကူတဲ့ဆိုရင်စောင့်ရှောက်နိုင်တယ်ဗျာတဲ့ထိမ့်နိုင်တယ်ဗျာကြက်နိုင်တယ်ဗျာဘယ်တစ်ခုတည်းလဲတကူတဲ့နော်အရှင်ဗျာအဲ့တကူကဘာလဲဗျာလို့ဒီလိုဗျာရှင်ကရှောက်တော့ဗျာရှင်ချက်သားတဲ့မင်းရဲ့စိတ်တကူတဲ့ကိုပဲစောင့်ရှောက်ဘာလို့စောင့်ရှောက်အောင်မလဲစိတ်တကူပဲစောင့်ရှောက်ဆိုတော့အရှင်ဗျာဘယ်လိုစောင့်ရှောက်အောင်မလဲဗျာမင်းစိတ်မကောင်းတာမဖြစ်အောင်ကောင်းတာဖြစ်အောင်ဒီစိတ်ဓာတ်ဖြူစင်အောင်စောင့်ရှောက်ဘုရားရှင်ဒီလိုစောင့်ရှောက်ခဲ့တကူတည်းကိုပဲစောင့်ရှောက်ခဲ့တာနော်ဘာကိုပဲစောင့်ရှောက်ခဲ့တာလဲအဲ့ဒီတကူကပါလဲ
စိတ်နော်ဒါကြောင့်ဦးဇင်းတရားကောင်းကြီးနေပြင်းတာဒါလေးတစ်ခုတော့ဒါလေးတစ်ခုပဲဆောက်ရှောက်စီခြင်းလေဆိုတာတို့တွေဒီစိတ်ကလေးတစ်ခုပဲဆောက်ရှောက်ရှင်ဒီစိတ်ကတို့ကောင်းတာဖြစ်တာလေဒီစိတ်ကြောင့်ပဲနော်မကောင်းတာဖြစ်တာလေဒီစိတ်ကြောင့်ဘုရားဆိုတာကိုယ့်ရဲ့စိတ်နဲ့ထိုက်တန်တယ်လို့ဂျူးပြီးဘောဆိုတာကိုယ့်ရဲ့စိတ်နဲ့ထိုက်တန်တယ်လို့ဂျူးပြီးကြတာလို့ဘောဆိုတာကိုယ့်ရဲ့စိတ်နဲ့ထိုက်တန်တယ်လို့ဘာဖြစ်တာလဲဂျူးပြီးကောင်းတဲ့စိတ်ထိုင်ကောင်းတဲ့စိတ်ထိုင်ရင်ကောင်းတဲ့ဘောဖြစ်မကောင်းတဲ့စိတ်ထိုင်ရင်မကောင်းတဲ့ဘောဖြစ်သူတွေဘောတွေဆိုးလိုက်တာတချို့ဘောတွေသိဆိုးတယ်ကြည့်ကြည့်စာဝတ္ထုရင်းအရှင်မပြေဘူးဘောဆာပြီးတော့ပရိသတ်တွေနေတဲ့ဟာပရိသတ်တွေနေတဲ့ဆင်းရဲတဲ့မိဘတွေမှာပရိသတ်တွေနေရတယ်နောက်အလုံးလုံးရင်းနဲ့လုံးသမျှဒုက္ခနဲ့ကြုံပြီးတော့စင်စင်ရဲစားတော့နေရတဲ့ဆင်းရဲပြီးတော့လည်းစင်စင်ရဲအဲဒီဆင်းရဲနဲ့နေဆင်းရဲနဲ့ပြီးပြီးတော့ဆင်းရဲတဲ့ဘဝကိုပြန်ပြီးတော့ရောက်သွားတဲ့သူတွေရှိတယ်။ဘာဖြစ်လို့လဲဆိုတော့သူ့ရဲ့စိတ်ကြောင့်ဆင်းရဲစေတဲ့စိတ်ထားခဲ့တယ်။နောက်အိတ်တံမင်းစီရစိတ်တွေမနာလိုဝန်တို့စိတ်တွေမကောင်းတဲ့စိတ်တွေပေါ့လေဒီလိုစိတ်တွေထားခဲ့တာ။တချို့ကျတော့ပရိသတ်နေနေပြီဆိုတဲ့ချမ်းသာတဲ့မိဘချမ်းသာတဲ့အနေထားမှာသွားပြီးတော့ပရိသတ်နေနေတယ်။အော်သူစိတ်ကောင်းနေထားခဲ့တယ်ပြီးတော့ဇီဝရေးပညာလုပ်ပြီဆိုရင်လည်းလုံးဝမအဆင်ပြေနော်တခါတခါကောင်းတာဖြစ်လိုက်မကောင်းတာဖြစ်လိုက်ဇီဝရေးလုံးဝအဆင်ပြေလိုက်မပြေလိုက်ဒီလိုလေမကြုံမကြုံလားကြုံတယ်ဘာဖြစ်လို့လဲဆိုတော့ဒုစိတ်ကလည်းကောင်းတာထားလိုက်မကောင်းတာထားလိုက်ကိုနော်ဒုစိတ်ကအများကြီးကောင်းနေလားဆိုတော့မကောင်းအများကြီးမကောင်းလားဆိုကြတော့လေတခါတခါအာဘလူ့ရဲ့ကံကြမ္မာကြချိုလိုက်တာဒုများကံကြမ္မာတော့ခါတာဒီလိုပြောတာရှိတယ်နော်ကျိုးလိုက်ခမ်းလိုက်ဖြစ်နေတဲ့ဒီကံကြမ္မာကြီးကိုအပြစ်တင်နေမဲ့အစားကောက်လိုက်ချောင်းလိုက်ဖြစ်နေတဲ့ကိုယ့်ရဲ့စိတ်ကိုအရင်ပြင်လာတချို့ကြတော့ချမ်းသာလိုက်တာမွေးရရမိဘကချမ်းသာတဲ့မိဘရဲ့ရှင်ခွင်မှာပဋိသင်နေနေပြီးတော့ချမ်းသာတာရှိကြတယ်ဒါပေမဲ့စိတ်ကုန်းစေတနာကောင်မထိုင်အဲ့လိုအလိုလိုနောက်ရောက်အလိုလိုဆင်းရဲသွားအလိုလိုချွတ်တဲ့သွားတချို့အသက်ကသာကြီးတာစိတ်ကမကြီးဘူးဦးဇင်းတို့ဘောကောင်းဆရာပြန်ခဏခဏဆိုဆိုပြီးတော့ဆုံးမအတက်ကကြီးဒုကကြီးစိတ်မကြီး၍ခတ်တတ်သည်ဒီလိုဆုံးပါတယ်တက်ကကြီးရယ်လူဝကြီးရယ်စိတ်မကြီးလို့ခတ်တယ်အတက်ကကြီးဒုကကြီးစိတ်မကြီး၍ခတ်တတ်သည်ဆိုအတက်ကကြီးအတက်ကကြီးလူကကြီးစိတ်မကြီး၍ခတ်တတ်သည်လူတွေကြည့်ကြတော့အသက်ကလည်းကြီးနေလူကလည်းကြီးနေစိတ်မကြီးရင်ခက်တယ်ကလေးတွေနဲ့စကားပြောလဲအဆင်မပြေကလေးတွေနဲ့လည်းအဆင်မပြေလုပ်ငန်းမှာလည်းအဆင်မပြေအရင်လူနဲ့လည်းအဆင်မပြေအပြင်းလူနဲ့လည်းအဆင်မပြေဘာဖြစ်လို့လဲဆိုတော့အသက်ကကြီးလူကကြီးဘာမကြီးလို့လဲစိတ်မကြီးတွေခက်တတ်တယ်တဲ့စိတ်ကြီးကြီးထားနော်စိတ်ကြီးကြီးထားကြစိတ်ကြီးကြီးထားမှအလုံးနဲ့အဆင်ပြေတာဘဝဆိုတာကိုယ့်ရဲ့စိတ်နဲ့ထိုက်တန်တယ်လို့ကြိုးပေးတာစိတ်ညံ့ရင်အကျိုးပေးညံ့စိတ်ကောင်းရင်အကျိုးပေးကောင်းစိတ်အလယ်လက်ဆိုရင်အကျိုးပေးရအလယ်လက်ကိုယ်စိတ်နဲ့ပဲဆိုင်တာအဲ့ဒီပါဠိဘာမှာပြောတာကာမပစ္စယောကာမပစ္စယောတိကုသလံကုသလံကာမဝိပါကနံခန္ဓာနံကတ္တတံသရူပနံပါတယ်လေကာမပစ္စေနပစ္စယောကဖွင့်ရရတဲ့တော့ရှိပြီးတော့နောက်တစ်ပိုက်ပါလေစေတနာသံယောတကတံဓမ္မနံတသမုဒ္ဒနာနံသရူပနံကမ္မပစ္စယနာပစ္စယောကိုယ့်ရဲ့စေတနာတိုင်းကျူးပြီးတာဘုရားဆက်ကံဆိုတာစေတနာကိုပြောတာနော်ကံဆိုတာအလုပ်ပဲသူငငယ်ဘုရားဆက်လို့ပြန်ခဏခဏဆုံးမှတ်တယ်ကောင်းသူကိုပေါ့မကောင်းသူကိုရှောင်အကြံအောင်ဖို့အားခဲအမြဲတမ်းစိတ်ကိုဆုံးမပါပဆိုတဲ့ဝိတက်ကိုကျင်းအမြင်မှုကိုမပြုတ်ထိုက်မမိုင်းမအသက်ရှိရှာဖွေမပညာရထင်ကြတာကကံကံဆိုတာအလုတ်အလုတ်ကောင်းမှကံကောင်းပြန်မန္တာဆူမှကြော်စောဤဒီလိုဆုံးပါအလုတ်ကောင်းမှကံကောင်းတယ်အလုတ်မကောင်းရင်ကံမကောင်းမန္တာဆူမှကြော်စောတယ်မမန္တာကကြီးဒုကကြီးစိတ်မကြီးပြီခတ်တတ်ပြီတို့ပုရိသေတဘာဝဥစဉ်စဉ်းစားကြည့်ပုရိသေဆိုတော့အမြဲတမ်းကောင်းတဲ့စိတ်ကြီးဖြစ်သလားဆိုတော့လည်းမဖြစ်ဘူးအမြဲတမ်းမကောင်းတဲ့စိတ်ကြီးပဲဖြစ်သလားဆိုတော့လည်းမဖြစ်ဘူးဒါပေမဲ့အဲ့ဒီအမျိုးသမီးအဲ့ဒီအမျိုးသားကိုကြည့်ကြည့်လိုက်မကောင်းတဲ့စိတ်တွေတောက်လျှောက်ဖြစ်အဲ့လိုဆင်းရဲတယ်သူ့ဘာသူကိုဆင်းရဲတယ်အဲ့ဒီစိတ်ကောင်သူ့ဘာသူဆင်းရဲတယ်ဆိုကြပါစို့ဘီကိသွားကင်တယ်ဘီကိသွားသူလည်းပုရိသေမယ်လေဘယ်လိုမဆိုပုရိသေမယ်တဲ့
ဒီလိုစိတ်ရှိတယ်ကောင်းတဲ့စိတ်ဝင်နေရှိတယ်မကောင်းတဲ့စိတ်ဝင်နေရှိတယ်သူတဏ္ဍမှာအိတံပစ္စည်းရဖြစ်တယ်လို့ငါတဏ္ဍမှာလည်းအိတံပစ္စည်းရဖြစ်တာသူတဏ္ဍမှာဒေါသဖြစ်တယ်လို့ငါတဏ္ဍမှာလည်းဒေါသဖြစ်တာသူတဏ္ဍမှာလောဘဖြစ်တယ်လို့ငါတဏ္ဍမှာလည်းလောဘဖြစ်တာသူတဏ္ဍမှာမာနဖြစ်တယ်လို့ငါတဏ္ဍမှာလည်းမာနဖြစ်တာအရိယာပုဂ္ဂိုလ်ကြီးနေဆုံးမထားတာလူကိုမမုန်းတဲ့ကိရိတာကိုမုန်းတယ်ပါတယ်လေလူမမုန်းနဲ့ခိလေသာကတို့ကလူမမုန်းတာဥပဒုကြီးကတော့ဒီစိတ်ကြီးဖြစ်တာပဲဒုပဒုကြီးကဒီစိတ်ကြီးဖြစ်တယ်မတားပဲဆိုတော့လူမမုန်းတာအမှန်တကယ်ကသူတန်တန်မှာဖြစ်တဲ့ခိလေသာကောသူတန်တန်မှာမာနဖြစ်တဲ့အဲ့မာနကောကောသူတန်တန်မှာအိတ္တမစ္ဆေယဖြစ်တဲ့အဲ့အိတ္တမစ္ဆေယကောတို့အလိုမုန်းလူကြီးကိုသွားပြီးတော့မုန်းတာစားရဲမှာဥပမာဘယ်လိုပြီးတာလဲဆိုရင်ခွေးရဲ့ချင်းတည်းရဲ့ချုပ်ပေါ်တဲ့ငဲလုံးပြလိုက်တယ်အဲ့ချုပ်ပေါ်တဲ့ကိုခွေးရပြေးအောင်ပြေးဟတ်ဆယ်လုံးပြင်အဲ့ဆယ်ကပြေးဟတ်အလုံးတရံပြင်အလုံးတရံပြေးပြီးတော့အခါတရံပြေးပြီးတော့ဟတ်ဒီကောင်ပဲပြီးတော့မောနေတာကိုကြာတော့ချင်းတိကြတော့အဲ့လိုပေါ့ငဲလုံးကိုချုပ်ပုတ်ကိုပြစ်တယ်ရေထဲကိုရှားကကြိုက်တယ်ဒေါသကြိုက်တယ်အိတ္တမစ္စယအနာလုံတို့တဲ့အိတ္တမစ္စယသူကလည်းငဲနိုင်တယ်လက်ခဏခဏပြေးသူကလည်းငဲနိုင်သူကလည်းငဲကြောက်ကိုငယ်နိုင်ရဲ့ဟဲ့ဘယ်သူ့ကိုအဲ့တော့မြစ်ဆက်ဖြစ်လိုက်သလဲဟိုတန်းဖြစ်ပါလေငယ်နိုင်ဟိုကိုလည်းငယ်ချောက်ကိုဖြစ်နေမဖြစ်နေရင်းတော့မကြည့်ဘူးတန်းဖြစ်တယ်အဲ့တော့မြစ်ဆက်ကိုကငယ်နိုင်ဟိုကိုလည်းငယ်ချောက်ကိုငယ်ချောက်ဆိုတော့တန်းဖြစ်တယ်တရားအထုတ်တယ်ဆိုတာကိုယ်တဏ္ဍမှာဖြစ်နေတဲ့ဒီအဲ့တော့မြစ်ဆက်ရတယ်အနာလိုလိုစိတ်တွေမာနစိတ်တွေညာကဒေါသစိတ်တွေဖြစ်ဒီစိတ်တွေကိုပြန်ပြီးတော့တောင်းလန်ပြန်ပြီးတော့တောင်းလန်ဒီစိတ်ဝင်ရင်ဝင်အောင်ပြန်ထွက်ပေါအောင်ဒီလိုတော့သူကမမုန်းနဲ့ခိလေသာကမုန်းနဲ့အဲ့ဒါလေးသဘောပေါက်ရင်တခါတခါအဲ့ဒါလေးစဉ်းကျင်လိုက်လို့ရှိရင်တော်တော်စိတ်ချမ်းသာတယ်တော်တော်စိတ်ချမ်းသာတယ်နော်တတိတန်းကြည့်အဲ့ဒါမြတ်စွာဘုရားရှင်ကိုတော့မြန်ကြီးကသောသောယဟန်တော်လေးကိုချက်တန်းယဟန်တဲ့ဒါလေးတစ်ခုပဲဆောင်းရှောင်းစဉ်းကျင်တယ်ကွယ်တဲ့မင်းဒါလေးတစ်ခုပဲဆောင်းရှောင်းတော့အရှင်မြတ်ဘာဆောင်းရှောင်းလဲဒီမင်းရဲ့စိတ်ကလေးပဲဆောင်းရှောင်းတကယ်ချမ်းသာခြင်းလေဆိုရင်စင်ရဲကလွတ်စေခြင်းလေဆိုရင်ဘာလို့မဆိုတစ်ခုတည်းပဲဆောင်းရှောင်းအောင်ဒါလေးတခုပဲဆောင်ရှောင်းအောင်။ဘာလဲဆိုရင်ကိုယ့်ရဲ့စိတ်ကိုပဲကိုယ်ဆောင်ရှောင်းအောင်ပါနော်။တို့ကြည့်သလိုချင်းဘုန်းကောင်းဆရာကြီးတို့ငငယ်ကခဏခဏဆုံးမနေရနော်။ဘယ်လိုဆုံးမလဲဆိုလို့ရှိရင်ဟိုဥစဉ်ခဏခဏဆုံးပါလေစိတ်လိမ်မာမှရုပ်သက်သာမီစိတ်မလိမ်မာရုပ်နာလိမ့်မီအယုတ်အမြန်စိတ်တန့်ဆောင်ပြီးစိတ်မကောင်းရုပ်ပေါင်းခွင့်ဖြစ်ပြီးစိတ်လိမ်မာရင်ရုပ်သက်သာစိတ်မလိမ်မာရင်ရုပ်နာအချုပ်တဲကြနေတဲ့သူတွေစိတ်မလိမ်မာခဲ့တယ်ဒေါသထွက်တဲ့ဒေါသအလျောက်လုံးပြီးတော့ချုပ်ခဲ့ကြတယ်အနစ်ဆက်ခံနေရတဲ့သူတွေဒေါသဖြစ်တဲ့ဒေါသအလျောက်လုံးပြီးတော့အနစ်ဆက်ခံငရဲရောက်နေတဲ့သူတွေဖြစ်နေတဲ့ဒေါသစိတ်မကောင်းတဲ့စိတ်ကိုမထိနိုင်လို့ငရဲရောက်တတိဆန်ဖြစ်နေတဲ့သူတွေဖြစ်တဲ့မကောင်းတဲ့စိတ်ကိုမထိနိုင်လို့တတိဆန်သွားဖြစ်တယ်တတိဆန်ဖြစ်တာမှထပ်ပြီးတော့ကိုယ်မထိနိုင်ဘူးကိုယ်လေးတွေကြည်မလားအချက်ကလေးတွေကြည်မလားငှက်ကလေးတွေကြည်မလားကြည်နိုင်နေရင်ပဲသူကကိုယ်တက်ကိုယ်ကသူ့တက်သူကိုယ်နိုင်ကိုယ်သူနိုင်ဒီလိုပဲနိုင်ယူနေကြတာเนาะလူမှလည်းအဲ့လိုစိတ်မွေးလို့ရှိရင်လူတတိဆန်ဖြစ်သွားပြီလို့ဒီလိုဆိုတယ်เนาะအဲ့ဆိုတော့စိတ်လိမ်မာမှယုတ်တတစိတ်လိမ်မာရင်ယုတ်တတစိတ်မလိမ်မာရင်ယုတ်တာအယုတ်အမြတ်စိတ်ဓာတ်ဆောင်ပြီးတယ်ယုတ်မြတ်တယ်ဆိုတာလည်းဒီစိတ်ကြောင့်မြင့်မြတ်တယ်ဆိုတာလည်းဒီစိတ်ကြောင့်ညာနာပုဂ္ဂိုလ်ကြီးတွေဖြစ်နေဟိုဒီစိတ်ကြောင့်စိတ်ကိုမြင့်မြတ်လို့စိတ်ကိုမြင့်မြတ်မြတ်မထားလို့ချမ်းသာတဲ့လူတွေရှိတယ်။လောကီဖြစ်စေဥစ္စာချမ်းသာတဲ့လူတွေစိတ်ကိုကောင်းအောင်ထားလို့ဖြစ်စေဥစ္စာချမ်းသာ။ဆင်းရဲတဲ့လူတွေရှိတယ်။အိုးစိတ်ကိုကောင်းအောင်မထားလို့ဆင်းရဲနေရ။နော်လောကီပဲဖြစ်ဖြစ်လောကုတ္တရာပဲဖြစ်ဖြစ်ဒါလေးတစ်ခုစောင့်ရှောက်လိုက်တဲ့ဆိုရင်တော်တော်ချမ်းသာ။စိတ်လိမ်မာမှယုတ်တဲ့တာပြီးစိတ်မလိမ်မာယုတ်နာလိမ့်ပြီးအယုတ်အမြတ်စိတ်ဓာတ်ဆောင်ပြီးစိတ်မကောင်းယုတ်ကောင်းခွင့်ဖြစ်နောက်တော်တော်ကောင်းကြီးဆုံးမထားတာလေ။အပင်လေးပါးစိတ်ကြောင့်သွားသည်နိဗ္ဗာန်ကြောင့်မှုစိတ်ကပြုသည်စိတ်ကိုလွတ်ထားစင်ရဲပွားမြည်စိတ်ကိုထိရင်ရင်နိဗ္ဗာန်ပြီအပင်လေးပါးစိတ်ကြောင့်သွားသည်အပင်လေးပါးရောက်လာတဲ့ဒီစိတ်ကြောင့်ပဲနော်ဉာဏ်တိစ္ဆာပြည်လာသူတွေကရောက်နေတဲ့သူတွေမကောင်းတဲ့စိတ်ကြီးကြောင့်ပေါ့အပင်လေးပါးစိတ်ကြောင့်သွားသည်နိဗ္ဗာန်ရောက်မှုစိတ်ကပြုလူချမ်းသာလက်ချမ်းသာနိဗ္ဗာန်ချမ်းသာရတာလေဒီစိတ်ကြောင့်ပဲကောင်းတဲ့စိတ်ကြောင့်ပေါ့စိတ်ကိုလွတ်ထားစင်ရဲပွားပြီစိတ်ကိုလွတ်ထားရင်တော့စင်ရဲပါပဲစိတ်ကိုဒိဉ္ဇီနိဗ္ဗာန်ပြီဆိုကြည့်လိုက်အပင်လေးပါစိတ်ကြောင့်သွားသည်အပင်လေးပါစိတ်ကြောင့်သွားသည်အပင်လေးပါစိတ်ကြောင့်သွားသည်အပင်လေ
နိဗ္ဗာန်ရောက်မှုစိတ်ကပြုသည်နိဗ္ဗာန်ရောက်မှုစိတ်ကပြုသည်စိတ်ကိုလွတ်ထန်းစင်ရပွားပြီစိတ်ကိုလွတ်ထန်းစင်ရပွားပြီစိတ်ကိုထိန်းအင်းကြီးနိဗ္ဗာန်ပြီစိတ်ကိုထိန်းအင်းကြီးနိဗ္ဗာန်ပြီစိတ်ကိုထိန်းရင်နိဗ္ဗာန်တည်ရတယ်ဘုရားရှင်ကတော့ပြည့်ပြည့်ဒီဟန်းလေးဖြစ်သားရဟန်းတဲ့ဒါလေးတခုပဲဆောင်းရှောက်စီခြင်းနဲ့ကွယ်တယ်ဘာဆောင်းရှောက်အောင်မလဲဒီစိတ်ကလေးပဲဆောင်းရှောက်တကူတည်းပဲဆောင်းရှောက်အောင်ပါဆိုတော့သူ့အတွက်မလွယ်ဘူးလားမလွယ်လားမြောင်းမြန်းရလားမမြန်းဘူးတကူတည်းပဲဒါလေးတကူပဲဆောင်းရှောက်စီခြင်းနဲ့အဲ့တကူတည်းကခက်တာအဲ့ဒီတကူတည်းကခက်တာနော်အဲ့တကူတည်းကခက်တယ်လို့ခက်တယ်နော်သူ့ရဲ့စိတ်ကပါပသမေရမတိမနောတဲ့မနောဆိုတာစိတ်ပါပသမေဆိုတာမကောင်းတဲ့နေရာပြောတာဓမ္မတိဆိုတာပြောတာသူစီကကောင်းတဲ့နေရာရင်မကောင်းတဲ့နေရာပဲဘယ်နေရာကိုပြောလဲမကောင်းတဲ့တရားပွဲလို့တရားအထုတဲ့နေရာလူနေတယ်လीနာတကယ်ဟိုဒီမြင့်နေရာတွေလူပါယုံနဲ့တက်ပတ်သက်တဲ့နေရာတတ္တယုံနဲ့ပတ်သက်တဲ့ကန္နာရတ္တဘုရဘဟောလीဒီလိုအာယုံနေနဲ့ပတ်သက်တဲ့နေရာတွေကလူအတဲစီတာပဲသူကစပရိသန်နေနေတဲ့ဟိုမာဘောလိမြေဆရာတို့ကြားကြီးပြောတော့အမေရောဟိုလည်းမဟုတ်တာတဲ့ညလုံးကကိုယ့်ကိုပြန်ကြည့်ဖို့မပြီးဘူးသူများပဲကြည့်ခိုင်းတာတဲ့အာယုံ၅ပါးပဲရှောက်ကြည့်ခိုင်းတာဘာကိုကြည့်ခိုင်းတာအယုံကပဲသူတို့လည်းအယုံကမှကြည်နေတယ်သားဆိုတာသမီးဆိုတာဖြစ်လာတာလေဒီသားရဲ့သမီးရဲ့မွေးလာတဲ့ဆိုတာဒီအယုံကမှပဲကြည်နေတာလေလူပါယုံလေးကြည်နေတယ်တတယုံလေးကြားနေတယ်ကန္နာအနန္တလေးနန်းဆိုင်ခြင်းနဲ့ရတ္တအရသာလေးကောင်းကောင်းလေးထိတွေ့ခြင်းနဲ့ဖတ်တော်ပါထိတွေ့နေနော်အဲ့ဒါလေးကိုအမေအဟိုလေးမာဘောလေးနဲ့ဆိုတော့ကြည်ရအတွေးတွေနောက်ဟိုကျေးဇူးတော်ရှင်ဘုဘုဆရာတော်ဘုရားကြီးတို့ကျေးဇူးတော်ရှင်မာဘောလေးနဲ့ဆရာတော်ကြီးစကားရဲ့သိပ်ပြီးတော့ဟိုဘုကုဇေရောဘုရားကြီးဆိုလို့ရှိရင်လုံလုံမူတော့ကြားတာကြားတယ်ဒါပေမဲ့သူစကားရဲ့ကုတက်တိခင်ပြီမာဘောကြီးရဲ့ဇေရောဘုရားကြီးဆိုတဲ့အမိရှိတဲ့ဒီစကားလုံးလေးကိုသူရှောက်ရှောက်ဖတ်ကြည့်တော့ကုတက်တိခင်ပြီကုတက်တိခင်ပြီမြင်မှာပေါ်တဲ့ဖြစ်မှာပေါ်တဲ့အမိရောက်တဲ့မဟုတ်တာတဲ့တို့အမိရောက်တဲ့သူများကြည့်ခိုင်းတာဟုတ်တယ်ကိုယ့်ကိုတစ်ခါမှလက်ကြည့်တို့ကကိုယ့်ကိုကြည့်ခဲ့တယ်သူများအပြစ်ပဲမြင်တယ်ကိုယ့်အပြစ်မြင်ခဲ့တယ်နော်အမှန်တကယ်ကိုယ်ခန္ဓာရဲ့အပြစ်ကိုမြင်ရမယ်ခန္ဓာရဲ့ပြည့်ရဲ့ဆင်းရဲဆုံးမရတဲ့စောစောကဒီအမျိုးသားလေးကြည့်တယ်တနည်းတနည်းမိုးလေးရည်မိုးချုပ်သူ့အတွက်စောင်းဖို့လိုရတယ်အိပ်ဖို့လိုရတယ်မျက်နှာတပြင်းရတယ်စောင်းပြရတယ်ကြီးကြီးငယ်ဆုံးပြရတယ်ပူရင်အေးအောင်လုပ်ပြရတယ်အေးလင်းအောင်လုပ်ပြရတယ်ဝတ်သူနဲ့ပတ်သက်တာကြီးပဲလုပ်ပြရရင်လည်းကုတ်ပြရသေးတယ်မျက်လုံးနဲ့အနာမြုံနာနှာခေါင်းရှာပါးစပ်ဝတ်တစ်ခုလုံးသူကဟိုဝနာတရားနာဟိုဝဖြစ်တရားဖြစ်သူကိစ္စနဲ့ကြီးရဲ့လူတိုင်းချိန်ကုန်တယ်နော်ခန္ဓာဒုက္ခခန္ဓာအဖြစ်ကိုဘာနဲ့ဉာဏ်နဲ့ကြည့်ရမလဲ။နော်ခန္ဓာဟောခန္ဓာဒုက္ခဒုက္ခဘောင်းဒုက္ခကိုတကယ်မုန်းပြီဆိုရင်ဒုက္ခဆုံးပြီ။ဒုက္ခဆုံးတာနိဗ္ဗာန်ပဲရှိတယ်။ဒုက္ခဆုံးတာဘာလဲနော်။ဘလောက်ပဲချမ်းသာတယ်ဆိုတဲ့လူပဲပြောပြောခန္ဓာဒုက္ခရှိတာ။နော်နတ်လည်းနတ်ဒုက္ခရှိတာပဲ။လူလည်းလူဒုက္ခရှိတာပဲ။နော်ဒုက္ခမြင်ဒုက္ခမုန်းဒုက္ခတွေတကယ်ဆုံးပြီဆိုရင်နိဗ္ဗာန်ဒုက္ခဆုံးစီတဲ့အရာကိုဒုက္ခဆုံးစီတဲ့ဒီခန္ဓာရဲ့အဖြစ်သဘောအပြည့်သဘောမမြဲတဲ့သဘောဆင်းရဲတဲ့သဘောစောစော32ခုထာတာကိုဉာဏ်လေးနဲ့စိုက်ကြည့်ကြည့်ချင်းနဲ့ငါဆိုတဲ့အစွဲပြုတ်မယ်သူတို့ဘာဆိုတဲ့အစွဲပြုတ်မယ်ဒါရုပ်ပဲနာမည်လို့ထင်နေတာမှတော်ရေးစီတာနော်နာယုတ်ကွဲတယ်ဆိုရင်သုတသောတာပန်အစဉ်ဖြစ်ပြီလို့ဒီလိုဆိုဆက်ရှုဒိဋ္ဌိပြုတ်မယ်ဒိဋ္ဌိပြုတ်ဝိသိကိစ္စပါအော်တိုပြုတ်သောတာပန်ဖြစ်ဆက်ရှုသက္ကရကနာဂယံဒီလိုပဲ30သွားကြတာနော်ဆက်ဆိုတော့သူများရှုမှတ်တာကိုရပါမလားမရောကိုလုတ်တာပဲကိုရပါဘုနာမဝဇ္ဇစာရေးရေးထားတယ်ကိုကြိုက်တာကိုလုတ်ကိုလုတ်တာကိုရကိုရတာကိုယူသူတွေကကိုကြိုက်တာကိုလုတ်နေကြတာပဲနော်ကိုကြိုက်တာကိုလုတ်ကိုလုတ်တာကိုပဲရကိုရတာကိုပဲယူပါမှာနော်အဲ့ဒါကောင်းတာကြိုက်ရင်တော့ကောင်းတာလို့မကောင်းတာကြိုက်ရင်မကောင်းတာလို့ဘယ်သူကဆုံးဖြတ်ပေးမှာလဲဆင်တန်ត្រာကဆုံးဖြတ်ပေးနိုင်မယ်နော်အဲ့ဒါအဆုံးပြတ်ပြီးပြီဆိုလို့ရှိရင်အော်ငါငငယ်တော့ကံညာကြီးကောင်းတော့ကောင်းတာတွေတုခရင်ကောင်းတာဆိုပြီးတော့ကောင်းတာလုပ်ပြီးတဲ့သူအတွက်တော့နောက်တာပညာဘူးပေါ့မကောင်းတာညာစွာလုပ်ပြီးတဲ့သူအတွက်တော့နောက်တာကြီးစွာရတတ်တာပေါ့ဆိုတော့တတ်တဲ့ကြကြီးစီကလေးကိုဒါလေးတခုဆောင်းရှောက်ဆောင်းရှောက်ရတယ်မလွယ်ဘူးပေါ့အဲ့ဒါလေးတတ်တဲ့ကြကြီးဖြစ်နေတဲ့ဒီအိတ်တော်မစီယာကိုကိုဘုံမရောက်နှုတ်ဘုံမရောက်ထိတ်တကယ်ကောင်းတယ်ဟိုကျေးဇူးတော်ရှင်မာဘောလိမြတ်ဆရာတော်ဘုရားကြီးစပြီးတော့ဦးဇင်းတို့ဖူးတော့
တပည့်လေးတွေလာပြီးတော့ရှောက်တယ်ဘုန်းနဲ့သူများတွေကဟိုစုတောင်းဒီစုတောင်းဟိုလိုဒိဋ္ဌိတွေဒိဋ္ဌိထန်နေတယ်ဒီလိုပါလို့ဟာသန္တာဝုဒ္ဓဒုက္ခတော့သန္တာဝုဆင်းရဲမြောက်တဲ့တရားအကြည့်ကျင့်မယ်ဆရာကြီးတရားသိတယ်လို့ကိုပြရပါလို့ကျင့်မယ်ဆိုကိုလုံးမကိုရမှာလို့ဆရာကြီးလုပ်လို့ဆရာကြီးရတာကိုကျေးဇူးတော်ရှင်ပေါ့တော့ဆရာကြီးကြွတယ်ဆရာကြီးယန္တာပုဂ္ဂိုလ်ကြီးတော်များတမှုတယ်ယန္တာပုဂ္ဂိုလ်ကြီးတော်များတမှုတဲ့ဆရာကြီးကိုဟိုစုပန်ဒီစုပန်ပိုင်ညာဆရာကြီးကျင့်လို့ဆရာကြီးရတယ်ကိုလုံးမကိုရတာဘုရားရှင်တော်မှာစိတ်သားရအောင်လားသားတော်လေးရအောင်လားမင်းရောယဟန္တာဖြစ်လို့တန်းဖြစ်ခိုင်းလို့ရရဲ့လားမရဘူးရောက်လာဒီလိုကျင့်ကွာဆုလားရောင်လုံးဝါဒတို့မာရောင်လုံးဝါဒတို့အမတ္တတိကရောင်လုံးဝါဒတို့စသည်ဖြင့်ပေါ်ရတယ်ကိုယ်တိုင်းကျင့်မှာကိုယ်တိုင်းရဘုရားကျင့်မှာဘုရားသူကိုယ်တိုင်းကျင့်လို့သူရရောက်လာလဲသူကိုယ်တိုင်းကျင့်လို့သူယဟန်ဖြစ်မှာယဟန္တာဖြစ်တာရောက်လာတယ်နော်ယဟန်ဖြစ်မှာယဟန္တာဖြစ်ခုနှစ်နှစ်သားတဲ့ဒီကန်းစီရတယ်ယဟန်ဖြစ်မှာယဟန္တာဖြစ်ဒီတိုင်းပြီးတော့သာရာကြီးဆိုလို့ရှိရင်ရောအင်းဆိုပြီးတော့ယဟန္တာဖြစ်လိုက်လို့ပြေလို့တရားကြီးဆိုလို့ရှိရင်ပြေးပြမှာပေါ့ဤစနစ်တော့ပြေးလို့ရတယ်ဒီလိုနေတကယ်လိုက်နိုင်ကြသုံးတယ်ကိုယ်ကိုယ်တိုင်းပဲလိုက်နိုင်ကြသုံးရတယ်ဤစနစ်ဘလို့ချင်းဘလို့ချင်းဤစနစ်ပဲပြေးရကိုယ်ကိုယ်တိုင်းပဲလိုက်နိုင်ကြသုံးရတယ်အဲဆိုဆရာကြီးဒီလိုအရင်ဒီပါဋိဌာန်ကဘာမှအဋ္ဌပဋ္ဌာန်လေလို့အဋ္ဌိဋ္ဌာန်ကျင်တော့ဒီလိုဒိဋ္ဌာန်လို့ကိုယ်စိတ်ထဲမှာဖြစ်တဲ့ဒီအိတာပင်စရာစိတ်မနာလိုလိုတဲ့စိတ်ဒီစိတ်ကိုကိုဘောနှုတ်ဘောမရောဘယ်တည်းရဲ့နေပါမဲလို့အဲ့လိုအဋ္ဌံခဲ့ခုဘောတော့ဆရာတော်ဘုရားကြီးကြွနေတယ်ဖူးမယ်ဆိုရင်ဘာမှတခုခုအဋ္ဌံခြင်းလဲဆိုရင်ဖြစ်နေတဲ့အိတ္တမင်းစရာစိတ်လူတိုင်းမှာဖြစ်တယ်နော်အဲ့ဒါမဖြစ်ဘူးဆိုတာရှောက်ပြောအဖြစ်ကြီးနဲ့ဖြစ်နေပဲကွာဒီဖြစ်တဲ့အိတ္တမင်းစရာစိတ်ကိုတပြေတော့တရတိတိလုံးဝကိုဘောနှုတ်ဘောမရောထိမှမယ်ဆိုထိမ့်တယ်တနည်းကြည့်တိကိုဘောနှုတ်ဘောမရောထိမှမယ်ဆိုထိမ့်တယ်တကယ်ချမ်းသာတချို့ကအသက်ကကြီးလူကကြီးစိတ်မကြီးရခတ်တတ်တယ်တကယ်တရားနှလုံးသွင်းမှုအားနေတော့ဒီလိုပဲဝစီကံအနေနဲ့အများမကောင်းကြောင်းကိုကောင်းကြောင်းပြောတရားနဲ့တရားစီဝိဒီကွဲကြတို့သာသနာမှာလည်းရှိတယ်ဒုဗောင်လူလောကတက်ကြီးတဲ့သူတွေမှာလည်းရှိတယ်အသက်အလင်းလက်မှာလည်းရှိတယ်ငယ်တဲ့သူတွေမှာလည်းရှိတယ်အဲဒီစိတ်တွေကြောင့်လူတွေတရားနဲ့တရားမိသားစုဆိုမညီညွတ်ဘူးအဖွဲ့အစည်းဆိုမညီညွတ်ဘူးမညီညွတ်ကြတာပြန်ရှင်အိတ်တာမစ္စိတသံယောဇနာဤထာနဲ့အိတ္တမစ္စည်းရတန်ရောစီကြောင်းပါတန်ရောစီကြောင်းလေနော်ဒီတန်ရောစီကတော်တော်ဆိုးတယ်ဆိုအိတ္တမစ္စည်းရောတန်ရောစီဖြစ်ဘာလို့တန်ရောစီဖြစ်တာလဲဒီအိတ္တမစ္စည်းရမနာလိုတဲ့စိတ်ဝန်လိုတဲ့စိတ်ကိုတွေ့တာနေအဲ့စိတ်ကြီးကိုတော့ကြိုက်ရအဲ့စိတ်ကြီးဝင်နေတာကိုတော့လုံးဖြစ်တယ်တော်တော်တော်ဝင်ရရစီရင်တော့တတိယကြည့်နော်ဘုန်းကြီးတွေမှလည်းရှိတယ်နော်ဒီလက်ရှင်တွေမှလည်းရှိတယ်နော်တဲ့အရွယ်ကြီးတဲ့သူတွေမှလည်းရှိတယ်နော်အလဲအလဲတွေမှလည်းရှိတယ်ငယ်တဲ့သူတွေမှဥပဒုတော်ဘသူမို့အကုန်လုံးကိုရှိတယ်အရှိနဲ့ရှိသေးပဲကွာအဲ့ဒီရှိနေတဲ့ဒီစိတ်ကိုကိုယ်ပေါ်မရောက်အောင်နှုတ်ပေါ်မရောက်အောင်ငါတပတ်ထင်းရင်အဲ့ဒီတပတ်ချမ်းသာတစ်နှစ်ထင်းရင်အဲ့ဒီတစ်နှစ်ချမ်းသာထင်းကြည့်ထင်းကြည့်တတိထားကြည့်အောင်ဦးစင်အားသာတတိထားပြီးကိုယ့်ကိုဂယုဆိုင်ပြီးတတိထားကြည့်တော်တော်ချမ်းသာနှုတ်ပေါ်မရောက်အောင်လှုပ်ကနေလှုပ်ကနေတို့လှုပ်တယ်ထွက်ချင်တယ်လှုပ်ကနေထွက်ချင်တယ်ကိုယ်ဝဉာဏ်နဲ့ပြောတာပေါ့အကိုဝဉာဏ်နဲ့လောက်တာပေါ့တော့ဝဉာဏ်နဲ့ပြောတာပေါ့သူတော်တော့ဘယ်လိုပဲဘယ်သူတော့ဘယ်လိုပဲအဲ့ဒီစကားကြောင့်တစ်ဖက်လူတွေမှာစိတ်ဝင်ကြွဲသွားတာတစ်ဖက်လူတွေမှာအကြောင်းကျိုးမရှိပါဒါဝစီကံကာယကံအနေနဲ့ကျတော့ဟိုရှိတော်အောင်ဘောလုံးသမားတွေတော်ရယ်ဆိုရင်ချောင်းမြိတ်တာလို့ဘာလို့ပေါ့လေလက်ဝဲသမားတွေစကိတ်ချန်ပီယံတွေဒါတွေတိတ်တော်ရယ်ဆိုတော့ရှင်လိုက်ပြီဆိုလို့ရှိရင်ရှုံးမှဆိုလို့လေချောင်းပြီတော့ဒါကာယကံနဲ့ဝစီကံအနေနဲ့တော့အများကြီးကျွတ်လို့ပြတ်တော့တတိတန်းကြီးအဲ့ဒီစိတ်ကိုတပတ်ထင်းကြီးအဲ့တပတ်ချမ်းသာအဲ့ဒီစိတ်ကိုတလထင်းကြီးအဲ့တလချမ်းသာတစတစကျင့်ဝတ်မှကျင့်ပေးမှသာလျှင်ဘဝတော်တော်စက်တိုင်းကောင်းတစတစလုပ်ပြီးဟိုအလေးကျင့်နေများလာတော့အလေးထားဖြစ်တယ်အလေးလာတယ်အလေးထားရင်အောင်မြင်မှုဆိုတဲ့အပြီးပွင့်ရတယ်တနည်းများလုပ်ကြည့်နော်လုပ်ကြည့်လူတိုင်းမှဖြစ်တယ်တော့ဒီစိတ်ကအိတ္တမစ္ဆေရသံယောဇနာဤထာနအိတ္တမစ္ဆေရသံယောဇဉ်ကြောင့်လူတွေမငြိညွတ်ကြဘူးအိတ္တမစ္ဆေရသံယောဇဉ်ကြောင့်ညာန်းတွေမငြိညွတ်ကြဘူးအိတ္တမစ္ဆေရသံယောဇဉ်ကြောင့်အသက်ကြီးတဲ့လူတွေမငြိညွတ်ကြဘူးအိတ္တမစ္ဆေရသံယောဇဉ်ကြောင့်အလေအလတ်လူတွေမငြိညွတ်ကြဘူးအိတ္တမစ္ဆေရသံယောဇဉ်ကြောင့်ငယ်တဲ့လူတွေမငြိညွတ်ကြဘူးဘာသံယောဇဉ်လဲအိတ္တမစ္ဆေရသံယောဇဉ်ဓာကြီးကိုတွေ့နေတာကတို့ဓာကြီးတွေ့တယ်တကယ်ဟိုတာဝန်ကတော့ရစီရဓာကြီးကိုတွေ့တယ်ဟဲ့ဘလူးကိုမနာလိုစိတ်ဖြစ်လိုက်တဲ့ဟိုတန်းဖြစ်တယ်။ဟဲ့ဘလူးကိုဝန်တိုစိတ်ဖြစ်လိုက်တဲ့ဟိုတန်းဖြစ်တယ်။ကိလေသာလည်းငယ်နိုင်ဘူး။သူကလည်းငယ်ကြောက်ဆိုတော့သူခိုင်းသမျှအကုန်လုံး။
ဒါလေးတခုတော့စောင့်ရှောက်ကြည့်ခြင်းနဲ့တဲ့ဒီမကောင်းတဲ့စိတ်ကလေးကိုတတ်နိုင်သမျှစောင့်ရှောက်ရင်အဲ့ဒီကချမ်းသာပြီးဘုရားရှင်ကဘယ်ဒါလေးစောင့်ရှောက်ွယ်ဆိုပြီးတော့စောစောကဦးနဲ့အစမှယူတဲ့တရားခါလာလေးဟောပြတယ်တုတုတတန်သူတိဘုဏ္ဏယတ္တကာမဏိပါတိနံစိတ်တံရခိတအမိဒာဝီစိတ်တံဂုတ်တံဒုက္ခဝဟံသာရောတရားနာနေကြပါတယ်များဒဂရမပေါံဘုရောကောင်းတို့တုတုတတန်အလုံးမြင်နိုင်ခဲ့ထသောစိတ်တရားမြင်နိုင်ခဲ့တယ်ဘာဖြစ်တယ်တဲ့လဲမမြင်အောင်တော့သူစိတ်ကောင်းသလားမကောင်းသလားမမြင်အောင်တော့မြင်နိုင်ခဲ့တယ်သူနိဗ္ဗာန်အလုံးသိမ့်မွေ့တယ်ဒီစိတ်တရားအလုံးသိမ့်မွေ့တာဇတ္တကာမနိဗ္ဗာန်တိနံအမှတ်မရှိတဲ့ကာမဘောအာယုံမှာရောက်နေလေရှိတယ်အဖေမင်းအစမွေးတယ်ကာမဂုဏ်အာယုန်နဲ့မွေးလာတာဟုတ်ဒုတိယကာမဂုဏ်အာယုန်နဲ့ပျော်ပြီးတော့ကာမဂုဏ်အာယုန်နဲ့မွေးလာတော့ကြီးလိုက်ရင်ကာမဂုဏ်အာယုန်နဲ့ပဲကြီးတယ်လူပါယုန်တတန်ကန္နာရတဖလိုဘတမယုန်ဒီအာယုန်လေးနဲ့ပတ်သက်ပြီးတော့ပဲတို့ကကြီးကျင်တယ်ကိုယ့်ရဲ့ခန္ဓာရဲ့အဖြစ်ကိုဘယ်သူမှကြီးကျင်တဲ့တော်တော်လေးသူတရားရှုနေရင်တော့မှတော်တော်လေးရှုပြီးရင်ကြီးခွေသွားတယ်နော်တခါတရားရဲ့သဘောတဘာဝတိကြီးနှစ်သက်ပြီးသဘောကျပြီးဆက်တော့ဆက်ဆက်ဒီလိုရှုရတာပြောလာတိထားကြည့်နော်တိထားကြည့်အဲ့ဒါဆိုယတ္တကာမနိဗ္ဗာတိနံအချင်းအမမရှိတဲ့ကာမဂုဏ်အာယုံမှာရောက်နေလေရှိတယ်တဲ့ပြီးတော့ဘာဖြစ်လဲဆိုရင်သူတစ်ပါးရဲ့အဖြစ်ကိုပဲရှုမြင်တတ်တဲ့သဘောရှိတယ်ဘာဘိမေဇာတိကျတော့ကိုယ်သိကြအဖေမေအမေဘာဟိုတဲ့မဟုတ်တာလေသူများကိုပဲကြည့်ခံနေတယ်ညဉ့်လုံးကပုံကိုပြန်ပြီးတော့ကြည့်ဖို့ထဲ့မပေးနိုင်ဘူးတဲ့ညဉ့်လုံးကဘုဘက်ကပဲကြည့်တယ်ဒီနောက်ပြန်မကြည့်ဘူးကိုယ့်ကိုပြန်မကြည့်ဖြစ်ဘူးလေခန္ဓာအထုတယ်ဆိုတာတရားနာတယ်ဆိုတာခန္ဓာရဲ့အဖြစ်ခန္ဓာဒုက္ခကိုမြင်အောင်ကြည့်ပါဒီဒုက္ခတွေမြင်မယ်ဒုက္ခတွေမြင်ဒုက္ခတွေကိုမုံမယ်ဒုက္ခတွေကိုယုံတယ်ဒုက္ခတွေမုံဒုက္ခတွေယုံမှဒုက္ခတွေဆုံးတယ်ဒုက္ခဆုံးတာနိဗ္ဗာန်ပေါ့နော်သူတုတ္တနသူတိဘုဏယတ္တကာမနိဗ္ဗာန်တိနံစိတ်တရကိတာမိတာဝီဒေဂဝိပရိသေဝါချက်တာရုချက်သမီးတို့သူတုတ္တနအလုံးမြင်နိုင်ခဲ့တော့သူတိဘုဏအလုံးသိမ့်ပွင့်လာစွာသောယတ္တကာမနိဗ္ဗာန်တိနံအမတ်မရှိသောကာမဂုဏ်အာယုန်ဒီမှာရောက်နေလိမ့်ရှိသောစိတ်တရခိထမိတာဝီစိတ်တံအဲ့ဒီစိတ်ကိုမေတာဝီပညာရှိသူတော်ကောင်းဒီရခိတံစောင့်ရှောက်ရာယကိုယ်စိတ်ကိုစောင့်ရှောက်စိတ်တံဂုတ်တံဒုက္ခဝဟံဂုတ်တံလုံးကျော်သောထိမ့်သိမ့်စောင့်ရှောက်ထားတဲ့စိတ်တံစိတ်သည်ဒုက္ခဝဟံလောကီချမ်းသာလောကုတ္တရာချမ်းသာကိုဆောင်တတ်ပါ비မေချမ်းသာဖူချမ်းသာတွေကိုဆောင်တတ်ပါ비ဣတိသောဘဂဝါဘုရားကြောင့်သောတကောကုန်နှင့်ပြည့်စုံတော်မူတဲ့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကဣမံဓမ္မကထာဣတိယကတာဒေသနာတော်ကိုအဝေါ်စကရုဏာရှိသမေတ္တာဖြင့်ဟောကြားတော်မူခဲ့ပါ비တတိဘုရားရှင်ကဒါလေးတစ်ခုပဲစောင့်ရှောက်ကြည့်ခြင်းလေပါဠိပဲစောင့်ရှောက်ခိုင်းတာလေအဲ့ဒီဒါလေးကပါဠိလေအေးဦးဇင်းတို့လည်းစောင့်ရှောက်ရတာပဲတို့ဆရာလေးတွေလည်းစောင့်ရှောက်ကြတို့ဦးဇင်းတွေလည်းကိုယ်စိတ်ကိုစောင့်ရှောက်ကိုယ်စောင့်ရှောက်တဲ့စိတ်ကကိုယ်အကောင်းဆုံးဆွမ်းရည်ရဲ့အကျိုးတွေပေးတာနော်သူများစောင့်ရှောက်ရင်သူများအကျိုးပေးမှာကိုယ်စောင့်ရှောက်ရင်ကိုယ့်အတွက်အကျိုးဖြစ်တာပဲနော်ဘုရားရှင်ကเจตนาปริโยตานี่ไอ้ติยาเจตนากาลายะซုံးมาเด้ตอปิกุไอ้ซ้อซ้อว่าโกลวยโมโดโลอุเขมาสาระโลขอเด้โกลวยโมโดอู้จ่ออเวนโดโลขอเด้วินีติยาเนี่ยญาติเรามามัดไหนวิธีมาเนี่ยญาติเรามามัดไหนทั่วมาဖြစ်တယ်งานไหนงานเยอะแล้วทั่วมาဖြစ်มั้ยเนาะอะกูတော့พยาชิยาบาตะคู่เวมาไข่น่ะเลยไอ้ตะคู่ก็บาเลยบาลีตะคู่เวซ้อช่อไปบาสุดญาติล่ะเนี่ยနည်းနည်းလေးလားအဲ့ဒီနည်းနည်းလေးရောက်ခဲ့အဲ့ဒီနည်းနည်းလေးကတို့အကုန်သူတွေပုံကိုလည်းပါပါတယ်အကုန်လုံးအဲ့ဒီနည်းနည်းလေးကိုတို့ခဲ့တယ်အဲ့ဒီနည်းနည်းလေးကိုဒီတစ်ခုတည်းကိုတကယ်စောင့်ရှောက်လိုက်ပြီဆိုတော့အဲ့ဒီစောင့်ရှောက်ကိုယ်စိတ်ကိုလိမ်မအောင်ယဉ်ကျေးအောင်သိမှုအောင်တင်းစောင့်ရှောက်တယ်အရိယာမေတ္တရားတွေမှာအကျုံးဝင်အောင်တကယ်ကိုတမာတိတွေထူထောင်ထူထောင်ပြီးတော့ဝိပဿနာတွေဆက်ရှုတဲ့အခါမှာဒီဟန်လေးကသောတပန်ဖြစ်တယ်တဲ့သောတပတိဖလံပါဟုဏီသောတပန်ဖြစ်အဲ့ဒီတရားကလာနာတဲ့အခြားအခြားသောပုဂ္ဂိုလ်တွေရတယ်သောတပန်ကြီးအများကြီးဖြစ်တယ်ဒေသနာအဲ့ဒီတရားကလာဒေသနာမဟာဇနတလူအပေါင်းအားတတ္ထိကအကျိုးရှိတဲ့တရားဒေသနာတွေဟောပြီးဖြစ်တယ်ဆိုပြီးတော့အညတရဥက္ကဋ္ဌိကဘိက္ခုဝတ္ထုကိုဤကောင်းချုပ်တယ်
ကဲဒီတရားနာကြတဲ့တော်ကောင်းများလေဦးဇင်းတရားကောင်းကြီးပြနေကြပါတယ်လေဒါလေးတခုပဲစောင့်ရှောက်နေကြတယ်အဲ့ဒီဒါလေးရပါလိမ့်မယ်အဲ့ဒီစိတ်ကလေးကိုတတ်နေသမျှမလိမ္မလိမ္မောင်းမြင်ကြည့်ရင်ကြည့်အောင်မသိမွဲ့သိမွဲ့အထင်းထင်းစောင့်ရှောက်ပြီးတော့အဲ့ဒီထင်းထင်းစောင့်ရှောက်တဲ့စိတ်ကလေးကလောကီမှာလည်းချမ်းသာလောကုတ္တရာဖြစ်တဲ့တမတ်တပူချမ်းသာအထိဆောင်းနိုင်တဲ့ကိုယ့်ရဲ့စိတ်ခွန်အားတွေကိုဖြစ်စေတဲ့ဒီစိတ်ကိုစောင့်ရှောက်ခြင်းဖြင့်စိတ်တို့ရဲ့အမြင့်ဆုံးဖြစ်တဲ့အမြင့်ဆုံးဆွမ်းရည်ဖြစ်တဲ့တိတိတေဝစီကိစ္စကွာတဲ့သောတာပန်ဆက်ပြီးတော့ရှုမှတ်တဂရကအနာဂယန္တာအဆင့်ထိရနိုင်တဲ့သတော်ကောင်းတွေဖြစ်နိုင်ကြပါစေကုန်တည်းသာဓုသာဓုသာဓုကေမေတ္တာဘုရားဗေကလေးဆိုပြီးတရားသိဉာဏ်ရအောင်ဆိုတတ္တလောကတ္တလူနံမြမသွေတတ္တလောကတ္တလူနံမြမသွေယဖယဣတယစေသွေယဖယဣတယစေသွေယုတိသေးစာကြာဘုဇိယုတိသေးစာကြာဘုဇိနိဗ္ဗာန်ံစံမြနိုင်ပါစေနိဗ္ဗာန်သံသံမောဟခြင်းဝိလောဘဒေါသမောဟခြင်းဝိဣမိတုံမကြည်မာတလိဣမိတုံမကြည်မာတလိနိဗ္ဗာန်ရောက်ကြောင်းသရောကောင်းတရားတွေနိဗ္ဗာန်ရောက်ကြောင်းသရောကောင်းတရားတွေကပ္ပာတိတမြတ်ထောပနိုင်ပါစေကပ္ပာတိတမြတ်ထောပနိုင်ပါစေဂုံမေကိစ္စဝိဝိသတဝါသုမကယံတုပါဏိနောဝိကင်သာဝိဝိသတဝါဥဇုံသုမေကကောဘဝိပါဏိနောဉာဏံတောင်းတောင်းသတဝါပေါင်းစွာသောအလုံးစုံတရားနာပရိသတ်ပေါင်းတော်ကောင်းတို့သည်ကုံမေကံနိဗ္ဗာန်ရောက်ကြောင်းခီကောင်းမဟုတ်တဲ့ဝိကင်လံကောင်းလည်းခြင်းလည်းရောက်လည်းဆိုခြင်းဆိုကြည့်တကောဝိသတဝါဆောင်ရှားဖြစ်ခြင်း၍သူမေကံနိဗ္ဗာန်ရောက်ကြောင်းခီကောင်းဖြစ်တဲ့မကေရှိတဲ့ခီမံကိုဥဆုံးဖြောင်းဖြောင်းမမှန်ရန်တို့လိုက်သွားနိုင်ကြပါစီကုန်တည်းအဟံဤတကားဖြစ်သောတရားဟောစီယံအကစီယံနာမတဘောကျွန်ုပ်ဒီလည်းပဲကုန်မေကံနိဗ္ဗာန်ရောက်ကြောင်းခီကောင်းမဟုတ်တဲ့ဝိကံလံကောင်းတန်းခြင်းနဲ့ယုံလည်းဆိုခြင်းဆိုကြည့်တကောဝိဝိသတဝါဆောင်ရှားဖြစ်ခြင်း၍သူမေကံနိဗ္ဗာန်ရောက်ကြောင်းခီကောင်းဖြစ်တဲ့မကင်ရှိတဲ့ခီမံကိုဥဆုံးဖြောင်းဖြောင်းမှန်မှန်သူမေကကောအလုံးသောတရားနာပရိဒတ်ပေါင်းတော်ကောင်းတို့ကိုနိဗ္ဗာန်ရောက်ကြောင်းခီကောင်းကိုကောင်းမွန်စွာဖို့ဆောင်ပြီးနိုင်၍တရားဘောညွန်ပြဆွဆုံးမှနေတဲ့ဥစဉ်ကိုယ်တိုင်ကလည်းနိဗ္ဗာန်ရောက်ကြောင်းခီကောင်းကိုကောင်းစွာလိုက်သွားနိုင်တဲ့ပုဂ္ဂိုလ်သည်ဘဝီဘွေရန်ကောင်းစွာမသွေပြည်ရပါစီကောင်းတတိသာဓုသာဓုသာဓုပါခင်ဗျာကဲ